မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မင်းနာမည်ဘယ်လိုခေါ်လဲ။မင်းဆက်ပနာပါအန်ဒီ။အိမ်မှာတော့ဆက်ပန်လို့ပဲခေါ်ပါတယ်။အတေလို့သမီး။တာခုအိမ်မှာမရှိဘူး။တာရဲ့နာမည်ကတတိကောင်းကြီးနဲ့အငရော့သူ့အိမ်မှာကောင်းကောင်းလို့ပဲခေါ်တယ်။သမီးနဲ့တော့တက်တူရယ်လူလောက်ဖြစ်နေမယ်။အေးမတူလားတော့အငရော့သားဆယ်ရန်းနှစ်ခါကြတာပဲသမီးရေ။တာလျာဘယ်ပါသားမှညံ့လို့ရတယ်လို့မဟုတ်ပါဘူး။စာချက်ပြင်းတာစာအုပ်ယူမဆိုင်တာအဲ့တော့မင်းဘက်ကအဲ့ဒီအားနဲ့ချက်တွေကိုထိမ့်မှတ်ပေးပြီးသူ့လိုမယ်ထင်တဲ့ဘာသာရက်တွေကိုဖိတင်ပေးဖို့ပဲဟုတ်အနေနဲ့အနေနဲ့အကောင်းဆုံးကျူရှင်တွေကိုထားနိုင်ပါတယ်ဒါပေမဲ့ဘယ်ကျူရှင်မှထားမရလို့မင်းကိုခေါ်တာအိမ်မှာဆရာတွေခေါ်တင်နေဘူးပဲတယောက်နဲ့မှအဆင်မပြေလို့သမီးရဲ့အဲ့ဒါရှာရင်နဲ့သမီးနဲ့အခုလိုဆက်သွယ်မိတာပါပဲကွယ်ဒါဆိုမာနေကိုအဆင်ပြေပါမလားအဲ့တော့မင်းဘက်ကအတက်နိုင်ဆုံးသားလေးကိုကြိုးစားပြီးစာသင်ပေးပါလောလောဆယ်အန်ဒီတို့နဲ့ညှိရမှာစာသင်ချိန်နဲ့လာစားပဲအဲသားလေးတိုးတက်မှုရှိရင်ရှိသလိုလာစားတိုးပေးဖို့ပဲဖြစ်ဖြစ်အပိုးစုကျေးပေးဖို့ဖြစ်ဖြစ်အန်ဒီတို့စဉ်းစားမယ်အဓိကတော့ကွာအန်တရဲ့သားလေးဒီနှစ်ဆယ်တန်းဖြည့်ချင်းအောင်ရင်ဖြည့်လို့ရှိရင်လည်းအောင်ဖို့အဲ့ဒါအဓိကပဲတယ်လည်းတမီယူစာသင်ချိန်ကိုဘယ်လိုတတ်မှာမလဲစာသင်ချိန်တမီညနေလောက်တတ်မှတ်ချင်ပါတယ်ကွာမနေ့ပိုင်းကျတော့ကွန်ပျူတာစင်တာတစ်ခုမှလည်းတမီဝင်သင်ပေးနေရလို့ပါမင်းကအဲ့လိုလေလုပ်သေးတာလားဩကွာဒီလိုရမှာပညာသင်တစ်ဖက်ကလည်းဘုံရအောင်ရှာပြီးတော့မိဘကိုထောက်ပံ့တယ်ဆိုတော့ဒါကောင်းတာပေါ့ညနေပိုင်းဆိုလေကောင်းပါလေကောင်းပါလေရတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကွာအဲ့တော့လစာကိုတသိန်းတတ်မှတ်မယ်မင်းဘက်ကအလုပ်လက်ခံလိုက်ပြီဆိုတော့လူရာသုံးဖို့အတွက်5000ထုတ်ပေးလိုက်မယ်။လစာတစ်ဝက်ပေါ့။လကုန်တဲ့အခါကျတော့ကျန်တဲ့တစ်ဝက်ယူပေါ့။မင်းအတွက်အဆင်ပြေရဲ့လား။ဟုတ်အဆင်ပြေပါတယ်လေ။လကယူထုတ်လာတာ။ကိုင်းတော့လကကိုသူတသိန်းတတ်မှတ်ပြီးရပြီ။အဲ့ဒီချိန်ကတစ်ဝက်ယူထုတ်ပေးလိုက်တာ။တော်ဝဲဖြစ်သွားတော့သမီးရဲ့ကျူရှင်လက်ကပြေဖို့ရရကြုံနေပြီလေ။ကျူရှင်လက်ကတော့မပြောင်းဘူး။ကျွန်တော်လည်းစောင်းဝယ်ဖို့ဝေတတောင်းလို့ပဲပြီ။ကိုကြီးကလည်းပတ်ဆက်နေတာနဲ့ကိုလေးလိုရဖြစ်တော့တာ။တကယ်လို့ပြောတာပါဒီမလေးက။အပြားလက်ကမထုတ်သေးတော့အင်းချင်းနေကြည့်ပြီးမတောင်းမဲနေနေရပါလား။ဘာလို့လဲ။အကိုအဲ့လိုပြောလို့ပြောရအောင်လေ။ဒီမလေးကနောက်တာပါ။စိတ်ဆိုးနေတာကိုင်းနော်။ကဲသမီးဒါသမီးကျူရှင်လာတာလက်တော့
။ဒါတိုင်းစောက်ဖို့တော့။ဒါစေးကြောင်းနောက်ဆုံးနေ့ဆိုတော့စာကျူးလာ။တနေ့တောင်းလို့တမီးယူတာ။တမီးတော့မှုလောက်ပါတယ်ပဲ။ငါတမီးကအနစ်နာခံတာများပါ့ကွယ်။အကူကစေးကြောင်းတက်တော့စေးကြီးတော့ဝင်ကူရှာပေး။မြမတက်ကူတက်တော့အနစ်နာခံပြီးအဝေးတင်တက်တကယ်တော့အဖေတောင်းဝင်မကြည့်တာပါကွယ်ကျွန်တော်ကဆေးကြောင်းနောက်ဆုံးနဲ့တက်နေတာဆိုတော့ကျွန်တော်ဆရာဝန်ဖြစ်ရင်မိသားစုကိုပြန်ကြည့်နိုင်ပါရဲ့ဖေဟာတော်ပြန်တက်ကူတော့မတက်တော့ဘူးလို့အလုံးလုံးရဲ့အဝေးတင်တက်မယ်လို့ပြောတာမမမလည်းမခံကဲပါအခုလည်းအားလုံးအဆင်ပြေနေရပဲဥစ္စာမိမိသားကိစ္စပြောမနေပါနဲ့ကျူရနဲ့တမီလေးလာခဲရဆက်ဆက်ကိုချောတာပဲတိုင်းအဲ့ဒါဒီကနေ့မင်းကိုစာတင်ပေးမယ်ဂိုက်ဆရာမပဲတိုင်းဗျာတော့စာတင်ပေးမယ်ဆရာမလားခုလေလေးတိုင်းအော် sorry ပဲဆရာမရနော်ရပါတယ်တမီသူကအငယ်သားတတိကောင်းငယ်တဲ့တပိတူစာတင်ပေးရမှာတာသူကမင်းဆက်ပနာတဲ့မင်းကိုစာတင်ပေးမယ်ဆရာမပဲပါဟုတ်ကဲ့ပါဆရာမတွေ့ရဝမ်းသာပါတွေ့ရဝမ်းသာပါတယ်အော်တဲ့တဲ့ဆရာမလားဆရာမအေးတာကောင်းကောင်းမင်းမဲတော့လို့လက်ထမကားတော်ကြီးတကိုင်းနိုင်တယ်သူကမင်းကိုစာတင်ပေးဖို့လာတာနော်တာဒီနေ့ပဲမသွားရဟိုတရေရလေဗျာတရေရတောက်စာတင်ရမယ်လို့ပြောတာလေဟိုပိတ်ချင်တရေမပြောအောင်ပြောတာအဲ့တော့ဒါအပြစ်ခဏသွားဖို့ဒီတော့ရအောင်တော့ဆီယမရေးကြတာကြည့်တော့သူ့မားလို့တော့အားကဲမားဖြစ်သွားတယ်ဒါမင်းဒီနေ့ပဲမသွားအောင်နော်ဆီယမစာတင်တာမင်းစာတင်ရမယ်ဒါပဲအာတရေရလေမသွားတော့ဘူးစိတ်ချပါလေဆီယမစာတင်မှာမသွားဘူးဆီယမစာတင်မှာဆက်ပါစီးပွားစီမံဒုတိယနဲ့တက်နေတာပြီးတော့ကွန်ပျူတာစင်တာတစ်ခုမှအချိန်ပိုင်းနီးပြမင်းကိုအချိန်တစ်ခုပေးပြီးတော့သူကဂိုက်လုပ်ပေးမှာဒါရဲ့ဩတဲ့ဒီအဲ့ဒါဆိုလေတာဘယ်လိုခေါ်မှာဆီယာမလို့ပဲခေါ်မှာဒါမှမဟုတ်ဆက်ပံလို့ပဲခေါ်မှာကြားပါတယ်အဆင်ပြေတယ်လို့ပဲခေါ်ပါဒီကောင်ကကို့ကိုစာသင်ပေးမဲ့ဆီယာမကိုဆီယာမလို့ပဲခေါ်ဖို့ကွာဟုတ်ကဲ့ပါလေဟုတ်ကဲ့ပါဆီယာမဆီယာမကိုကျွန်တော်ဆီယာမလို့ပဲဟဲ့ဖြတ်ခဲ့တော့ကွာဒီမှာလူစုံနေဟဲ့ငါမလာတော့ဘူးကွာဒါမင်းတို့ကငါတစ်ခါကြိုပြောတာပဲနော်ဒီနေ့ကစပြီးတော့နေ့နေ့၄နိုင်နဲ့၆နိုင်တယ်ငါဘယ်အပြင်းမမထွက်တော့ဟောဘာလဲစတဲ့နေလားဟုတ်တယ်ကွာငါစတဲ့မလို့ဟယ်လိုဟဲ့အောင်မင်းကစတဲ့ကြီးတွေပါရင်အထူးစားလို့တွေပြန်ဖြုတ်လားတစ်ခါလူပဲဖမ်းပြီးခဲ့ပုံကွာတစ်ခါရဆရာတို့ခောက်ပြီးမင်းထွက်လာနေကြပြီဟုတ်စောအော်ပြရလေကွာမတူတော့ဘူးကွာတိလားအရင်တော့ဆရာကဆရာမဆရာမတော့မယူစမမဟုတ်ဘူးငါတို့ကလည်းတရားမရဖန်ဆင်းပေးတဲ့နတ်သမီးကြီးကွာတိလားအဲ့တော့ကွာအာအဲ့အခွင့်အရေးလေးကိုရှုံးရှုံးခံလို့ဖြစ်ဘူးအိစားတင်ကြီးလေးကိုတောက်တော်လို့ဖြစ်ဘူးကွာဟဲ့အဲ့လိုပြောဆိုလို့ရှိရင်ငါအိမ်မနဲ့ရေစုံမျောစောလိမ့်မယ်တော့ပေါ့လားဘလို့ဘလို့ရောက်ဘလို့ဘာပြောလဲဟဲ့ဘယ်တော့ချစ်တဲ့ပုံမှာပါပြီးမှမြောက်အေးစေးရှင်းပြမယ်နော်ဟိုကောင်လည်းပြောလိုက်နည်းနည်း6နိုင်တော့ကြော်ရှင်းငါ့ကိုပုံမဆက်ပါနဲ့ငါလည်းပုံပေးလိုက်ပြီဒါပဲရှင်းဖုံးပြောလို့ပြီးပြီလားအော်ပြီးရတယ်ကြာပြီးပြီဆက်စားတယ်ဟာဘာစောက်တော့ပါဆက်စားတယ်ဟာဆမ်မဆမ်မလည်းကမင်းလာရတဲ့စူပုတ်လာကျွန်တော်ကြားဘူးတဲ့ဆရာကြီးဆိုတော့လေဆရာကကိုယ်တင်တဲ့တပည့်ကြီးပေါ်မှာတဲ့နာသုံးလာနေစာသင်ပေးရတယ်သင်ကြားပေးရတယ်ဟိုဆမ်မစီမောတနာမမရှိဘူးလားတတိကောင်းတယ်ကြာငါအကြောင်းဆရာမမဟုတ်ဘူး
မင်းတို့လိုမိဘအားကိုနဲ့ပညာရေးကိုအလင်းနဲ့မထားဘဲနဲ့တောင်းမယောင်းယောင်းမြောက်တွေကြောင့်ငါဆရာလုံးနေတာဟာတော့ရပြကျွန်တော်ဘောရော်လေဆရာမဆက်တယ်မဆုတ်ပြတ်တော့ကဲပါစောင့်ထုတ်ပါတော့ဆရာမအဲ့ဒါဆိုလို့ရှိရင်ဆရာမကျွန်တော်စည်စနာအကျဉ်းသာပြီးအနစ်နိုင်တဲ့တင်ပေးမယ်ဆရာမမဟုတ်ဘူး။ဒီကျင်းကစောင့်ထုတ်စောင့်သိရအောင်ကြားပါလေ။အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကိုလာတုံးတာနဲ့တင်မဲ့ဆရာမမဟုတ်ဘူးလို့ပဲကျွန်တော်သတ်မှတ်လိုက်တော့။သတိကောင်းကြား။ဘင်္ဂနဲ့စတင်မလားမသိဘူးလား။အော်တင်မှာဟောဆင်မှာဆင်မနဲ့တင်မှာဟောဆင်မနဲ့စာရမ်းတင်ရင်လို့လေဒီခုနတငယ်ချင်းတွေကိုလှမ်းဖြတ်လိုက်တာဆင်မလည်းကြားတာပဲဆက်ကဲပို့ရပြောနေပါနဲ့တော့စောင်းထုတ်တော့ဟုတ်ကဲ့သမီးစပါအားငယ်တစ်ခုပြောဖို့မေ့သွားတာသမီးရဲ့ပြင်ဉာဏ်6နိုင်ကျော်ဆိုတော့အားငယ်တို့အကျိုးပို့လုပ်ပြရမှာသမီးရှားပါရဲ့သမီးမှသာပဲပြန်လိုက်ပါဟောဤဒါဆိုလည်းကောင်းပါ့မယ်ဒါကောင်းရင်ကြားဒီနေ့တော့ဆယ်တော့အောင်စူးစမ်းပြလိုက်စမ်းပါပါရဲ့ဟုတ်ကဲ့ပါတယ်စိတ်ထားပါအာဆက်ပြန်ကျန်တော့ဟုတ်ပန်းရှိဖို့ကောင်းလေရှောက်ကြလိကြောက်သွန်းနဲ့မိမနဲ့ကပဲချက်ညမှာရံဖြစ်ဟာလူရရဲ့ဝိုင်းကြီးကိုဟောပြတွေ့တော့ဆက်ကျောင်းကြလိတော့ကိုအတိကျမှမသိမကြမ်းမှမသိ။နေရာကြီးကောင်ရှောက်မှမသိပွေမှမသိ။ညီတို့မိန်းကလေးကချောချောလေးနေတာလေစိုက်ပြလိုက်တာပဲလား။ကျောင်းကြလိလည်းဘာထုတ်လို့လဲ။မိန်းကလေးချောချောလာလာလေးရဲ့အလှဲစားခံပြီး။နဖားချိုးထုတ်ခံနေရလေအများကြီးပါ။တော်တယ်။ငါကဘာမှခံပြောနေလေ။မင်းတို့ရုပ်ရှင်နေတယ်။ဟုတ်။ဘာဖြစ်နေကြလဲ။ဘာဖြစ်ကြလဲ။ဒီမန်ပန်းလို့ပေါ့။ကျောင်းကြလိတယောက်နဲ့ပတ်သက်ပြီးကောင်မတယောက်နဲ့ပန်းကြမှာပြန်ဖြစ်။အကောဖြစ်တဲ့ငါကဆွဲခေါ်လာတယ်။ကဲပါအကိုရဲတော့ပါတော့ပုံဝင်ချိန်လည်းကြောက်လို့မကောင်းပါဘူးအဖေလည်းခဏနေပြန်လာတော့မှစူးစူးကူမလုပ်ပါနဲ့တော့ညီနောက်ကအဲ့လိုတက်တနာမျိုးဖြစ်ရကြည့်တယ်ဘာလို့တောင်းဖို့ဖြစ်မှာကဲပါအကိုရဲတော့ပါတော့ညီမလေးတောင်းပါမှာအဖေပြန်လာတော့မှာဘယ်လိုညီအစ်ကိုဘယ်လိုဖြစ်တာလဲပြောဘာချောတယ်မမရဲ့ဘန်းတို့ရဲ့ရုပ်ချောရင်းပြန်ကြိုက်စရာလားအခုခေတ်မှာရုပ်ချောပြန်ညာစားနေတဲ့သူမှအများကြီးဘယ်ရလာမမလဲသူမိသားတွေကအမင်းနဲ့စီပိုင်ပညာရှင်။တော်တူတီတော်တာချော်လေးချော်လေး။အဲ့တော့ပန်းတို့တဘောကြတာ။ယူပါပန်းတို့ရဲ့။အခုအဲ့ဒီကောင်နဲ့တော့တကယ်မချစ်လို့ရီစားနဲ့ပြိုင်ထားတာပေါ့။ပြိုင်ထားတာမဟုတ်ပါဘူး။အဲ့ကောင်မနဲ့ပြက်သွားရင်အဲ့ဒါပန်းတို့တော့စက်တက်နာလိုက်ရှာနေတာ तू က။အဲ့ဆိုနင့်လို့နင့်ကိုတကယ်ချစ်တာပေါ့ဟုတ်လား။ဘယ်လိုပြောရမလဲ။ตัวเบยาวมาเลยน่ะไม่ท้าอูมะมาเองยีตาเองด้วยไล่ဖြတ်ไล่เราเตียวเนี่ยเฉยไล่เนี่ยอเตียวรู้ผิดนี่ป่ะคั่นไล่ตาปั้นนุเยยีซ้ํามานี่โนเอาเต๊ะๆลงผิดนี่อ่ะไอ้กาบากาไม่รู้เลยบะลောက်ตอนนี้รู้เลยมะตู่ไม่เห็นปูรู้ป่ะตัวเซนน่ะไม่เอาล่ะเนาะกะเลกะชิรอหมอบฉ่ําแยกได้หันนี่เนี่ยเย็นๆยินนี่ตัดเด้นำเมว่าတက်တီကောင်းကင်ဟာတက်တီကောင်းကင်ဟုတ်လားဟောဆရာထားလိုက်တာမြန်မာဘာဖြစ်လာရပြီလားအော်ဆရာမတို့ကျွန်တော်လေပုံလေးလဲဆွဲထားတည်လားပြောဆိုင်လဲကြက်တယ်ဆရာမရေဟိုဒါပေမဲ့ဟိုမရဘူးဖြစ်နေဆရာမတည်လားဟိုကျွန်တော်မျက်စိထဲမှာလေစားရီပြောင်းနေတာပုံနဲ့ဆောင်နေတူတွဲကြရမှာလေစားမြသေးဆိုလို့ရှင်စားရအောင်ကြက်လိုက်ဖန်ရပြီလို့ရှင်တခြားတယ်မကင်းစရီတယ်မဆရာမမင်းမဖြစ်နေရတဲ့တတိကောင်းပဲ။ဟုတ်တယ်လေ။ကျွန်တော်လည်းမသိဘူးဆရာမရဲ့တိလား။ဟိုလေးကိုမမြင်ရတယ်ကျွန်တော်။စားရီမမြင်ရဘူး။အခုလည်းကျွန်တော်စားရီမမြင်ရဘူး။အဲ့ဒါဆိုတော့မင်းကန်းနေပြီ။မမြင်ရတဲ့သူငါစားပြင်းနေတော့ဘာကြိုးထူးမှလဲ။
ကျွန်တော်တောင်းပါပါခင်ဗျာကျွန်တော်စားကြပါမယ်ရအောင်ကျွန်တော်ကြပါမယ်ပဲเนาะဆက်မပြန်တိုင်းပြပါဗျာထောက်ဆက်မနော်ပြန်တိုင်းပြပါ ဆရာမဟုတ်အဲ့လိုလုံးမှာတွေးတိတ်နေတယ်ဆရာမလိုပါဘူးဒါတေလောက်တဲ့တိုင်ကလည်းမဟုတ်ပါဘူးနောက်တခါအဲ့လိုမျိုးရိုင်းဆိုင်တဲ့အပြုံမျိုးနောက်ထပ်မလုပ်ပါနဲ့ဆရာမလည်းကျွန်တော်စေတနာနဲ့လုပ်ပြရပါဆရာမဆရာမအရင်မှနာကြည့်ရပါခင်ဗျာစားပေးချက်ပါ ကျောင်းသားတွေပြောပါငါ့ကိုလည်းမူလနဲ့ကျောင်းသားတွေပြောပါဆိုးဆိုးရတာကွာငါ့ကိုကမိဘတို့ကခံစားနေဆယ်တန်းမအောင်ပြီးဒီလိုတို့ထင်တဲ့အဆိုးဆုံးဟာဟာမင်းစီရမှာတော်တော်ဒုက္ခကောင်းလာပဲဟဲ့ဟာဒါကြောင့်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဗျာအေးဒီတော့ဟုတ်ချင်ပုံပဲဒါမှမဟုတ်သူ့ရဲ့တွေ့ဝဲတော့ပဲမှာငါ့ရဲ့စိတ်ကိုအားလုံးကြောင်းနေပါဘာပညာရေးနဲ့ပတ်သက်ပြီးတော့သူ့လိ
ကျွန်တော်လည်းတွေ့ရတဲ့အချိန်မှာလေဒီကရောဟာကျွမ်းနေပြီဦးကွာဆက်မဘယ်ဟိုအောင်မရအောင်ပဲဖြစ်မယ်ဆိုလို့ရှိရင်ဘယ်အခန်းကြီးဦးစားပေးလို့ကြည့်ရမလဲဘာလဲမင်းအောင်မရရုံပဲလားအော်မဟုတ်ပါဘူးဆက်မရဲ့ဟိုကျွန်တော်ကသိချင်လို့မေးကြည့်တာကျောင်းဆရာဆရာမတို့တူတက်တနာလို့ခါတော့အောင်မရရုံပဲဆရာမ။ကျန်လာတော့ဟမ်။မလဲမလဲဆရာမ။အေးညောင်မရှိတော့သွားပြီ။နေ။အဆရာမ။ဆရာမရှိနေရန်ခုံပြီးတော့စိတ်တွေအများလှုပ်ရှားနေရဲ့ဆိုလို့ရှိရင်ဟိုဒီနေ့နားပြီးတော့လေမင်းပြန်မှတင်းရင်တင်းပါ။တတိကောင်းနေနော်။
给我再买一袋一袋，哎，有东西哦。你呀，你当初带你那妈宝贝，啊，对比两个妈妈。我那阵哦，连侬侬，都没把人对到喽，就老么天天被骗到了麻痹。哥哥，下晚骗了光，没打算骗你这里。是啊，我那么骗的，没嘛用了没事了，没打算骗你这，不过眼瞅来家呗。多少东西？他也表明了，没啊，打的没事了，被拿来了。没啊，没嘛当兵是真的，他被没陪着啊，没嘛当兵来着，亲人没信。陪着米大叔出的了，不如米大叔点对了。对吧，那边？对喽，我也没得帮我多一家，都别想牺牲了。今朝啊，老宋在等你阿叔了，都等明天来他来着。哦。不过喽，我妈亲对的妈亲对你说的，明天把他带回家的。明天给啥来做导演呢？我都把他没牺牲了。现在明拉不会踢我，都是时间变的。谁要问老鼠的狗那边，譬如拿给我好了。别你老拿刀来。是那些你，你讲的。现在你遇到，他那边不听话了，没耶。怎么？他没什么不上老老实实的。那当老了见他。没什么不上得到你毕竟的，都靠了呗。哥，这路老吧啦，上海人你老转，马里拉卡都会通吧呗。上海人老白家嘛，当来吧啦，下个年年一起吧啦哥。这么靠谱？都明天咱们西安文皮找民宿嘛，俺没看见你也回来，我今天都咱们那么背单的包，下单去，俺没有咱们要哥哥哥把夸死的。三叔，咱们哥哥还能要的？妈妈刚刚问了外面那帮的阿爹，哥哥这边在亚布表叔表堂背的要奶了，佩佩说来看亲的，妈妈说来这个都没在呀，咱们要这边说都能奶个呀路了。这边伢伢打电话托阿来的嘛了，爸妈来开宾的，咱留了吧。阿飞，阿飞的没有机票了，是干么样弄的？哎，你这天的没得鸟啊咯，半路了空间嘛多。哎，莫么卡了一张，偏偏路太咱们也不好地嘞。给多半路半路耶，那人也没搞我嘿。给，爸表要米大五的阿西给，咱领导了六百阿嘛呗。咱们这边的土啥子就啥，我们说呢。现在我们的么搞，你表来带，可努力为啥呢？我们老板。这给他钱吗？哎，那东西呢？钱买的，我西亚王这边办公办事的不吧？西亚妈也七百万来办婚宴，帮就啥嘛吧？妈咪，打扫啥子呢？垃圾呀！打扫啥子呀？那生气啦！还别了，我妈咪，以前我生气了，我啥子那些嘛的，现在俺女的阿姐，还不要打了，就打阿东阿姐，不要的。打，先骂我们呐，打我们呀！好干嘛？啊，生气吧嘞，阿妮，他们都哭了些，我啥子钱嘛被啥就啥了，没么好办嘞，我捡点钱嘛嘞，啥钱谁捡嘛嘞？我这都负担嘛不要包，咱们俩那拉了呗，留了是了的。好的，那表姐们俺就给拿给他。咱们俩你没事了，打好三天钱，叫那领导多备点嘛。哎，对，俺就没有不生产备嘛吧。不生产备钱了吧，我呢？
အဲ့ဒီလိုပြီးထားတာထိုက်တန်တာထက်ကိုပိုနေပါပြီ။ဘယ်နှခါနေစားပြီးတော့ဇံဝဲဖြည့်တဲ့အချိန်ဒီလိုကျမအချိန်ကိုတင်ပေးပါမယ်။ဘာလို့တော့ဘာမှထပ်ပြီးစဲမလို့ပါဝင်တယ်။ဘီလေး။အဲ့ဆိုလည်းကျေးဇူးပါပဲ။တားလေးရဲ့ result ထွက်လာတဲ့အခါကျရင်အနေမင်းကိုကုန်ပြမှာပါ။တားလေးဇံဝဲဖြည့်တဲ့အချိန်ကျရင်အန်ဂျီယာမြမကြီးမှရှိချင်မှရှိပါလိမ့်။အဲ့ဒါကြောင့်ကြိုပြောထားတာ။တားလေးရဲ့အောင်မြင်မှုအတွက်မင်းဘက်ကအစွမ်းကိုကြိုးစားပေးဖို့အန်ဒီ request လုပ်တာပါ။တာဘက်ကလည်းကြိုးစားတာ။ဒါကဒီမန်နေဂျာကြီးထားတဲ့လူဆိုတော့ပညာနဲ့ဖြစ်မှဖြစ်မှာတိုင်း။ကဲတင်းချတင်းချ။ဟုတ်ကဲ့ပါ။အတင်ပြကောင်းမယ်။သားကလည်းစိတ်ပါလက်ပါနဲ့ကြိုးစားမယ်ဆိုရင်အကုန်လုံးတွေအများကြီးနဲ့အောင်နိုင်ပါလေသားရဲ့။စိတ်ဆန္ဒအားကြီးရင်အောင်မြင်ပါလေသားရဲ့။သားဆံဝဲဖြစ်နေတဲ့ချိန်တော့မမီဒီမှာရှိမှာမဟုတ်ဘူး။ဒီတစ်ခေါက်ဂျပန်မှာကြာမှာသားရဲ့။မမီရလေဘယ်တော့ကြာမှာလဲမမီရ။မမီတော့ဒေနဲ့အချင်းမပြေတဲ့မမီနိုင်ငံသားကြီးပဲတော့နေရတယ်။အဲ့ဒါဘယ်တော့ကြာမှာ။သားတဲ့တွေနဲ့မတည့်လို့မဟုတ်ပါဘူးသားရဲ့။သားတဲ့တွေကလေမမေကိုအိမ်နွေးမောက်ကလမလှုပ်စေချင်တာ။မမေကကြတော့လေ။သားတယ်တယ်နဲ့ရှင်မောင်တန်းချင်တာ။ရှင်မောင်တန်းရုံနဲ့မဟုတ်။သားချင်တာသားရဲ့သားချင်။သားရောစီးပွားရေးကိုစိတ်ဝင်စားလား။မမေရလေကြာ။သားလည်းစိတ်ဝင်စားတာဘောမမေ။ဟိုဒါမဲ့လေသားဟိုဒယ်ရီရောမမေကိုဟိုတီထောင်ထားတယ်။အဲ့ဒီပုံမှာမမေရဲ့ဟိုတခါတည်းအသင့်ဝင်ပြီးတော့သားမလှုပ်လိုက်ချင်ဘူး။ဟိုသားကိုတူကိုတာဟိုစူးစမ်းပြီးတော့ကိုယ့်ဘောက်ကိုစီးပွားရေးလုပ်ငန်းကိုလှုပ်ချင်တာ။သားမအဲ့စိတ်ကူးတကယ်ရှိနေတာလား။မမီရလေညာတာမမီကိုနောက်ဆက်ရတာမမီရတာတကယ်ပြောတာအဲ့စကူတာမှရှိရဲ့ဟိုတာဆယ်တန်းပြည့်ရနေအဲ့ဒါကိုတာအကောင့်နဲ့ပေါ်တော့မှာဟိုဒါမှမမီဟိုလေဟိုတာအဲ့လိုလုပ်တဲ့ခါကြလို့ရှိတော့ဟိုဒယ်ရီနဲ့မမီကတာကိုအရင်ကြီးတော့ထုတ်ပြရမယ်နော်အဲ့ဒါမှတာဟိုဒယ်ရီနဲ့မမီကိုတာအရှိကြတာပြန်ပြီးတော့ဆက်မှာပါဟုတ်ပါဟုတ်ပါပြီနော်လာပြန်ပြီအမေတူတာစီဝါချာလို့ဆိုကောင်းတယ်ဆိုရင်မဲမိသားစုပေါ်တော့ထည့်တွေ့ရတယ်တာရဲ့အမြဲတမ်းငွေတော့လိုက်နေစိတ်ချမ်းသာမှုဘယ်တော့မှမရနိုင်ဘူးရှင်ကျမကိုစောင့်ပြောနေတာဟုတ်တယ်တယောက်တစီဝါရှာနေလို့ကတော့အလုပ်ကကိုယ်နိုင်တော့ဘယ်ကောင်းမှမလဲကွာအိမ်မှာရှိတယ်မှာလူလေးသုံးယောက်ရှာမဲ့သူပဲရှိတယ်သိမ့်မဲ့လူရှိဘူးကိုရှာတာကိုသိမ့်ပေါ့စုပေါ့ဘသူကလိုက်တယ်မီလိုက်စုပေးနေအောင်ပါလေအမေကသိရမှာလေမင်းမိမမဟုတ်ဘူးလားဩမိမစီးပွားမရှာဘူးလို့ဘယ်ဥရိယာပြတ်ထန်းထားလို့လဲဒီမှာကိုယောက်ျားအလုတ်သွားအလုတ်ပြန်အောင်နိုင်လေးတကြီးကြီးနဲ့ထိုင်ဆောင်ပြောသမျှရုံပေးသမျှယူတဲ့ဘဝမျိုးမှာငြိမ်းနေရလောက်လေကျမမညံ့သေးဘူးနော်မင်းသိတော့မှငါတိပါလေကွာဒါပေမဲ့မင်းကအိမ်အောင်ရှင်တယ်ကိုယောက်ျားအနေထားတော့နည်းနည်းပါးပါးတော့ဂရုစိုက်ဖို့ကောင်းတယ်ဩဒီမှာရှင်လေမိသားစုအတွက်စီးပွားရှာနေတာကျမလည်းမိသားစုအတွက်စီးပွားရှာနေတာရှင်ရဲ့စီးစိမ်တွေထိုင်မပြုံးတာတော့ရှင်ကကျင့်တတ်ပြီးကျေးဇူးတင်နေအောင်ပါနော်แกคุซุรุชิเมตตาบาคุฉีลั้นนี่ซาวโจซาล่ะเตยอลงซีวะชานี่จาบาลุกโกเลยบาลุกโกเลยอ้าวบาเยโกตวินเยติมาลาเซนนิซินกิ้งกะนะญาซาซีวะชาเนะเมมมาเตียกโกเลยละญูงอกงอกโทบิอะเป็ดเนียนะชินเตียกเวชิเมเทนเนาะตอยตอยนี่ก็เสร็จมาเปียวละตอยมาเปียวละกวาทาวิမမေရလေဗျာဒယ်ရီကဟုတ်တော့ဟုတ်တာမမေနည်းနည်းတော့လွန်နေဗျာမမေတော့ဒယ်ရီကိုတိတ်ပြီးတော့ကြက်နေတယ်တော်ကြဒယ်ရီလေးအစ်တတယောက်ရှာတွေ့သွားမယ်မမေရဲ့ဒါမမေကိုတတိပေးရတော့မင်းမိဘတွေတိတ်ခါကိုကြောက်လို့နေရလားဆံမွက်အရင်ကနင်းနေပြီနော်မင်းအခုလိုမျိုးပေါ့ပေါ့တန်တန်လုံးလုံးမရဘူးဆံမလေဗျာ
ကျွန်တော်ဘောဘောတန်တန်လောက်တာမဟုတ်ပါဘူးဗျာကျွန်တော်ဒီနေ့ကိုစားကြက်နေရပါခုနလေးတည်းမှာလေအဲ့ဒါနဲ့စိတ်ပင်ပန်းလို့ဂီတာတီးလိုက်တာပါအာပြီးတော့ကျွန်တော်ဆိုရတဲ့ချင်းလေးရတယ်အချစ်တဲ့ချင်းဆိုတော့မင်းအဲ့လိုအကြောင်းပြချက်တွေပြောမိနေမမျိုးစားတင်ပေးဖို့လာတာမင်းအခုလိုမျိုးအချစ်မင်းစားဆိုငါပြက်မယ်ဆရာမဆရာမကျွန်တော်ပြန်ခွင့်မပေးနိုင်ဘူးဆရာမကိုကျွန်တော်ရဲချစ်တယ်ဘာနင်ဘာပြောလဲနင်ကလည်းတော့တေချာကြည့်စမ်းပါမင်းတွေ့ဘူးတဲ့မိမတို့နဲ့တူတယ်ချင်လို့မင်းငါ့ကိုစမ်းလာလားမတူပါဘူးမတူလို့ချစ်တာငါမင်းကိုစာသင်ပေးနေဆရာမနော်ဟုတ်ပါတယ်စာသင်ပေးနေဆရာမပါဒါပေမဲ့ရွှေမသိမ့်မကွာလားเออเช็คคืนสิบาตองเราเสร็จไม่เปียวแน่တော့เมใส่เดี๋ยวခုလိုမျိုးဖောက်ပြန်နေရမယ်ငါလုံးဝတီးမခံနိုင်ဘူးငါမျိုးစားလည်းစက်မတင်ပေးနိုင်တော့ဘာဖြစ်ချင်လဲဟမ်ချစ်တော့ရေစကားပြောတော့ကဘာပြက်လာကြနေရမယ်ကွာဟာမာရဲ့ကောင်းဘူးတော့ဒီခါဒီညင်းနေရတယ်ကွာမင်းယောက်ျားမှအထင်မကြီးတတ်တာငါဟွာရလဲမင်းတို့တထဲသားမိဘပဲဆန်ထိုင်ဖြုံးပြီးတော့ရှုပ်ရှုပ်ဝေဝေနေတတ်တဲ့ယောက်ျားမျိုးငါပုံတော့ရှုံမေးတဲ့မာကောင်းရှုပ်တယ်ကောင်းရှုပ်တယ်မာဖာလက်သက်တည်ပြောင်းလာပြောင်းဟမ်မင်းကြောင့်အသေးခွဲခဲ့ရတယ်မင်းကလေးတွေကပန်းနုလွယ်ဆိုတာငိုင်းကြီးမှအရှင်းပဲပန်းနုလွယ်ပန်းနုလွင်ဆိုတာကောင်းတဲ့ဘာမှပတ်သက်ဘူးသူကကောင်းကိုချင်းကက်နေတာကောင်းကသူ့ကိုအားနာလဲရညီတွေဖြစ်အောင်ဆက်ဆံနေတာနေခဲ့တာဒါပဲကောင်းသူ့ချစ်တော်တစ်ခုအောင်ပြောခဲ့ဘူးမင်းရှင်းပြတော့ငါစိတ်ဝင်စားအောင်မင်းငါရှေ့ကဖယ်ပါငါတကားဖွင့်ပေးစမ်းမမဖွင့်ပေးနိုင်ဘူးမမဟုတ်ကောင်းအရှမ်းချစ်တယ်ချစ်ဘူးပြေးလိုက်မယ်။မတော်တော့မဖြစ်လို့လဲ။ကျွရှင်တင်ပြီးသွားပြီမယ်။ဆောင်းမွေးရည်တွေဝင်ပေးရမယ်ဆို။ဟုတ်တယ်။
ဒါပေမဲ့အဲ့ဒီအစီအစဉ်ကိုဖျက်လိုက်ပြီဟိုတနေ့ကအဲ့ငေါငေါရေးစားစကားပြောလိုက်တယ်တကယ်တတိကောင်းကင်ကမမောက်ရေးစားစကားပြောလိုက်တယ်ဟိုသူ့ပါဆက်နဲ့ဖွင့်ပြောလာဟဲ့သူ့ပါဆက်နဲ့မပြောလို့ဘာနဲ့ပြောရမှာလို့မမောက်သူတကယ်ချစ်တယ်ချစ်မှာလားမမောက်လာတာတကယ်ချစ်လားမချစ်လားတော့မသိဘူးအဲ့လိုမျက်နှာများတဲ့သူအဲ့လိုချမ်းသာတဲ့သူငါမကြိုက်ပါဘူးဘုံတော်ဘုံတလို့ပဲဖယားရေဖြစ်ရမယ်ငါအမဟုတ်တယ်လေသူစေတန်းဖြစ်မှာငါကြောင်းတယ်ငါသူ့စီမလာလို့ရှင်စေတန်းမဖြစ်ဘူးလေဘာဆိုင်လို့လဲသူစွတ်တူတူဘုံအဲ့လိုပြောတယ်ဝန်တာရေကမမရဲ့ဘာဝန်တာလဲမမကိုချစ်တယ်ဆိုလို့ဝန်တာပေါ့မမကြောက်စားမွေးဖြစ်တယ်ဆိုတော့မမကဝမ်းနေရင်ဒီဖြစ်တယ်ဆိုတဲ့သဘောပေါ့။ဘာဆိုင်လို့လဲ။ဘာမှမဆိုင်။ပြန်ချစ်လိုက်ပါမမရဲ့။နည်းနည်းချင်းနဲ့တွားလိုက်နော်။ငါမတွားဘူး။ငါတွားလို့ရှင်နေရေးစားစကားပဲပြောခံရမှာပဲ။ပြီးတော့လည်းလည်းရေးစရဲနိုင်တယ်။ဟမ်။မမတို့ဘာလို့လိုက်လို့လဲ။မမဖြစ်ချင်တဲ့နေပါ။ပဲလို့တရားလာကတော့သူကအခွင့်အရေးတမမဟုတ်ဘူး။ထားလိုက်ပါတော့။မမမတော်ပဲနေတော့အကဲလူကြီးရပါလိုက်ဘယ်လိုရှင်းမလဲ။မနေ့ကသူဆောင်းမဖြစ်ရအောင်နော်။မသိဘူးဟာ။ကဲစားချက်တော့ဆောင်းမင်းရဲ့ကြီးကြီးရတယ်။သတိလိုက်ပါလား။တချို့လူတွေကထူးဆန်းတဲ့နေရည်ရှိတယ်။အင်္ဂါလေးဇော်တော်မပြောချင်ပါဘူးသမီးရဲ့။အင်္ဂါရဲ့တာကအရွက်တိုက်တဲ့ညီလေးနည်းနည်းတော့ရှိတယ်သမီးရဲ့အဲ့ဒါသူဆောင်းပွဲဖြစ်ဖြစ်အောင်သမီးရပဲလိုက်ပြီးတော့ပြောဆိုပေးပါလားသမီးရဲ့နော်အင်္ဂါအခုကြီးတောင်းတော့ပါတကယ်ပါလားကျေးဇူးတင်လိုက်တာပွဲမလေတတိကောင်းရေနေပါအချိုးချိုးနေရလဲအားလုံးစိတ်ညံလို့ကမနေစိတ်ချမ်းသာမှာလားဟုတ်လားမစိတ်ညစ်သွားစိတ်ညစ်တာမဟုတ်စိတ်တူ啊ညို့လေတခုခုနဲ့ကောက်ထုတ်ပြစ်ချင်တယ်တိကမရေမထုတ်ချင်တယ်ဆိုလို့ရှင်ထုတ်ပါမမလာရတဲ့မှာလေကွန်ပျူတာကြီးစိတ်ဆင်းရဲနေရတယ်ဘယ်လိုခံစားနေရလဲဆိုတော့မသိဘူးခေါင်းကြီးနဲ့ကွဲထွက်မတတ်ခံစားနေရတာမှရယ်ကဲအဲ့ပြောမနေနဲ့ကိတာချစံမွေးဖြစ်ရမယ်ကောင်းမဖြစ်ချင်ဘူးမဟာတတိကောင်းကြီးနင်ဘာဖြစ်နေရလဲမောက်အရန်ချစ်တော့ဖြစ်နေတာဒါပြောမယ့်အချိန်မဟုတ်ဘူးနော်ဆောင်မွေးဖြေဖို့လို့တော့ဒီမှာအချိန်ရန်ကန့်နေပြီ။ကောင်းပြီလေ။ဘာကောင်းဦး။ဆောင်မွေးလိုက်ဆောက်ပေးမယ်ဆိုလို့ရှိရင်ကောင်းဆောင်မွေးဖြေမယ်။ဘလို့။ဟုတ်တယ်။ကောင်းဆောင်မွေးဖြေတော့မလိုက်ဆောက်ပေးရမယ်။ဆောင်မွေးဖြေပြီးရဲ့ရက်အထိကိုမဆောက်ပေးမယ်ဆိုလို့ရှိရင်ကောင်းဆောင်မွေးလည်းအောင်ရမယ်ပြီးအကုန်လုံးကြီးလည်းပါရမယ်။လာဟာတော့မယ်အဲ့ဒါဖြစ်
ကောင်းရတော့ဘာတော့မှလည်းပြေးတယ်။ဒါရရပြောက်လည်းပြေး။သိတုံးစီ။ဒါစာရုပ်တိတ်။ခန့်ခန့်နာနာရှင်ကုန်တဲ့နေကြီးလေးကြီးပဲဟေးဟုတ်ကြည့်အိမ်ပတ်ရှင်တန်နေတာအကြီးတော့ပဲပေါ့။ဟဲ့ပြိုကြီးကတော့လိုချင်နေတာအပြိုကြီးချစ်ပေါ့ကွာ။ကြီးလေးကြီးကစံချိန်တဲအောင်လမ်းတွေလှောက်ချလို့သွား။ ตุยบีจีเลจีโหเตยองเนจีเตยองจีบาจีเลจีปัญญาตระกะจีเยทาตุยบีจีเลจีจีเตยองเนโหเตยองโชว์ไลบะออจีเลจีเยเชบอซาเปออนลีจีเคยาเลผู้ซะมะปารอจิตไตเลมะยาจีลิงโกลงวะมะชีเลผู้ซะปารออเตจาเบญญา ผู้ซาเสซโซรามัดไลอูยาลิงโกคอร์เบเฮ้ผู้ซาเสเนลွယ်เกยย่าร่ออูยาลิงกะเนเพชเคปอเฮ้ลွယ်บีลွယ်ดอบีออโตเมติลွယ်ดอบีลွယ်บีลွယ်ดอบีกะจะมาเสียแลกวนบาลွယ်บีลွယ်ดอบีดอโรจีเบลွယ်ดอบีลွယ်ปีดอลွယ်ตะลွယ်เดไตซะตွယ်ไลกวาอะเจนไลดาเรมูยาเป้งเนเส ခုကနေပေါင်းနိုင်ရင်အားလုံးကပေးငါးတယ်။ဒီလိုကိုကြီးကဖေးလို့ပဲကခင်းလာဆောင်ပေးရမယ်တဲ့။အဖေ။တမီးတို့ပြောလိုက်ရင်စကားတွေများပုံပါဆိုလို့အဖေ့ဘာလို့အဖေ့ကြိတ်လို့လဲ။အဖေကတော့မိဘဝင်များရှိတဲ့အတိုင်းကြောက်ပေးရမှာပဲ။ရှိတာမရှိတာတပိုင်းပုံလို့ပြီးလို့ရတယ်။ဘုကောအတွက်နဲ့အဖေကအိမ်မောင်မြို့လို့ပြီးတယ်။ တမီးတို့ကြောက်ဘူးလို့လုပ်မလဲ။အကယ်၍အရာသုံးသွားပါပြီ။အဖေတို့တမီးတို့ဘာသွားနေမလဲ။တမီးတို့ပဲထုတ်ခါရောက်မှာ။အဖေအမြန်ဆုံးပြန်ကြည့်နေအောင်ကြိုးစားပါမယ်တမီး။အဖေကစေနာတိတော်တမီးနားလဲပါတယ်။အဖေကကျမ်းမာရင်လည်းရှိသေးရလေ။အခုတော့မမအင်ဂျင်းနဲ့ကြောင်းကြီးကိုဝင်ကူပေးနေလို့။တားရောက်ကြလေးဆိုတာအချိန်တိုင်းသူများချင်တဲ့တိတ်ချုံခံရမှာပဲ။ ตัวมีโรเมงเลยอ่ะเสียแล้วอเนกันอ่ะเนี่ยบาโลอโซกาเลยอ่ะเนี่ยจอมาโรบันนี่เลยสมมุติเนาะไปเซซิงเอาแทบจองเลยเนี่ยเอ้ยมองเอเนเชอร์ไปพูดสิมาปองได้อ่ะเนี่ยมองได้โนเมสิมาโลตะมี ตอนนี้เราอยู่ท่าเราคุยอยู่ท่าเราเนี่ยสาธุอธิษฐานชุบลาเทศตะบ้าก่อนเราเนี่ยโอเคจริงๆก็ต้องตัวบาบีไม่สามารถไปได้ที่เสียเลยว่าเต็มเลยเสียเลยอ่ะฉี่ได้แหละผมไม่ได้ทําอะไรหรอก ဒီတဘောပါဝင်တယ်။ဒီမတက်နိုင်လို့လား။လုံလဲရတာ။ဟုတ်ကဲ့ပါအဖေ။အဖေ။ဘာလို့ပြောတော့စိတ်ထဲထားမိပါတယ်။အဖေစိတ်ချမ်းသာတယ်လို့ပြောပါ။အဖေ။အဖေတော့ကြည်ချင်းနေစွာ။တမီးကြည့်ပါလေ။အဖေတော့က ဒီနေ့ကြောက်ပိတ်တယ်လေ။အဲရလူစားဖို့ဆိုပြီးအုံးလို့ောက်ဆွဲတယ်အောင်ထည့်ပေးလိုက်သေးတယ်။ဒါနဲ့ပန်းလုံးနဲ့ဆက်မှာရောရှိတယ်ခန်းထဲမှာ။ဒါဆိုသားချိုက်သွားလိုက်လား။သာ
မင်းကောင်မလေးရဲ့မိဘတွေကမင်္ဂလာပွဲကိစ္စဘာပြောလိုက်သေးလဲအဖေနဲ့လူချင်းချင်းပြောဆိုပြီးပြီတဲ့ဒါပဲပြောတယ်တခုတော့ပြောတယ်ဖေဘာများတော့မို့အနောက်ပြုတ်ပြီးတီရှာပွဲမနေရဘူးတဲ့ကျွန်တော်တို့အိမ်မှာလိုင်းနေကိုလည်းမဖြစ်ဘူးတဲ့ဘဝတူတူကြောက်တော်ကြီးဆိုတော့ကျွန်တော်တို့အိမ်မှာပဲလိုင်းနေစေချင်တယ်အဲ့အဖေကိုပြောသေးလားဒါဝတ်သားရဲ့တော့တို့ကတို့အိမ်မှာပဲခေါ်ထားမှာပေါ့အေးကြိုက်လေပြီညနေကြပြန်ပို့ပေးလိုက်အောင်နော်ဟုတ်ဟုတ်ကဲ့โอเคเว้ยถ้ากองบอกตัวโกนทูนี่ตะตี้เนี่ยกองออกมาติดโอเคตั้วอย่างมาเอากองเจอกันสิมาแล้วก็บาละเจอกันมากองฉิดะฉิดบ่อูบาไม่ฉิดอ่ะมาแลมาแหละกว่าถ้ากองบอกมาบิวไซต์ตาดิเสดนาท่าดิอโลไล่ตาดิအဲ့အရာကဖုံးကူလို့မရအောင်မြင်နေရတာပဲအဲ့တန်ရုံးစင်နေအိတ်စင်နာတွေကချစ်တယ်ဟုတ်မဟုတ်ပါဘူးငါနင်းစီကပတ်စံယူထားလို့တောင်းကြည့်ချင်တာပြီးတော့ငါအကြက်ကန်လို့စောင်းဝဲဖြေတော့လဲစောင့်ပေးရအဲ့ဒါမမင်းနဲ့ထားလိုက်ပါတော့ဒါနဲ့ဖောင်းရဲ့ဘဝမှာမောက်ချစ်တဲ့အချစ်ကပထမဦးဆုံးနဲ့နောက်ဆုံးချစ်တဲ့အချစ်ငါလည်းမဖြစ်နိုင်ဘူးလို့ပြောထားပြီးသားနဲ့ကဲပါအဲ့ဒါဆိုလို့ရှိရင်လည်းကောင်းစံလို့ပြောတယ်ဒါပေမဲ့ကောင်းရဲ့အချက်တွေကိုမတနေတော့နားလည်ပါဘူးအခုကောင်းစံမပြောတော့ဘူးဆိုတာမောက်ကိုအရှုံးပြတဲ့ကောင်ဟုတ်ဆက်我不要让他不得回来我可以先摸到你瓜怎么硬量就不让我谁跟我去对吧表面打算的了解的你啊怎么这么差也不是吧耶姑娘来了就行是吧没打算阿龙的怕不是要让我的瓜你都要来打的过程你打算先别过去怎么有家具玩嘛了ကျမကိုကျမချောင်းစားမှာလားဟုတ်လားဟုတ်မဟုတ်စပန်ကိုပြောအဲ့ဒါပြောတာပေါ့ကိုကစပန်မိသားစုတောင်းနေအားလုံးကိုညချထန်းနေတဲ့ပေါ်ပြောတာပါဟုတ်ပြီးတော့စပန်ပြင်မနေတော့မကြည့်ရလို့ပါဒါကျမရဲ့ဘဝပါစပန်လေးအခုလိုစင်းမှုတွေကြားထဲမှာလုံးဝမရှိတဲ့နဲ့နန်းတိုက်တဲ့ပန်းလေးတစ်ပွင့်ပါစပန်ကောင်းရတာနဲ့ကိုချက်ချင်းတော့ပါမမလေးစစ်တူရှိရဲကိုတိုင်းရဲ့ဘာလို့လဲဘယ်ရလဲမနောက်ပါနဲ့ဟာငါဖြားတယ်ချက်ချင်းတွေရွာတယ်မေကိုတိုင်းကညောနေတာ哦လက်ချက်ဘဝနာမမစစ်တူဖြစ်ဘဝအရှင်လေးမမအချက်ကိုရမကြိုးစားတော့ဩနင်းကပြောရလိုက်တာလိုချင်တာဗောနင်းမအချက်ကိုလိုချင်တာဗောဒါမဲ့သူ့ရဲ့အချက်ကိုစောင့်ရင်းနဲ့သူများတော့ပါအောင်မှာငါလက်ချက်ဘုရားအရှင်ပြောရတယ်လက်ထပ်ပြီးမှလည်းသူ့ချုံမှာရောင်းကြစမ်းပါ
ကိုတည့်ပြီးပါရတမျိုးပါလားခင်ပန်းတို့နင်းတော့တော့နောက်နေနေတော့သစ္စာထောင်နေတာဆိုတော့အလုပ်တွေရှုပ်နေတာလေ။ဟာ?တက်ကမတွေ့ရကြလို့ဆိုပြီးလိုက်လာတာ။ကိုကောင်းတော့မတရားရင်ပြက်နေ။မဟုတ်ပါဘူးတက်ရဲ့။ကိုကလည်းရင်တော်ဆယ်တောင်ခဏခဏကြာနေဆိုအားနေရပေါ့။အဲ့တော့တက်စီခဏခဏရောက်ပြီ။အခုကငါကကိုကနှစ်ပေါက်နေပြီလေမရောက်တာ။ကိုကတက်ကိုမေ့နေလား။ကုမ္ပဏီပါရှင်တထေးဖြစ်နေပြီဆိုတော့မနာကြည့်စိမ့်သွားလား။တိုင်းတက်ကတော့ရန်တွေ့နေပြီရှင်းလိုက်ဦး။မဟုတ်ပါဘူးဟာ။အခုလိုကုမ္ပဏီထောင်တဲ့အတွက်ကြောင့်ဘာမှမဟုတ်စိမ့်နေတာအကြောင်းမရှိတာနော်အခုလိုကုမ္ပဏီထောင်တဲ့အတွက်ကြောင့်အရင်တော့မိတ်ဟောင်းတွေပို့ပြီးတော့ခိုင်မောင်ကလုပ်အောင်ကုမ္ပဏီအကျိုးတက်ပေါ့ဟာဟိုစိမ့်တော့အောင်တော့ဘာအကျိုးရှိမှာမဟုတ်ဘူးကဲအခုတက်ကကိုကောင်းစီမှာလှုပ်လာလျှောက်တာတက်ကလေစီးပွားရေးနဲ့ဘွေးရမိတာဆိုတော့ကုမ္ပဏီမှာကိုကောင်းခိုင်းချင်တာခိုင်မောပါရတက်ကသူ့အိမ်မှာပို့ပဲနော်အလေးရေကိုကောင်းကုမ္ပဏီမှာလှုပ်လှုပ်ပြီးဆိုမှတော့ကိုကောင်းစီမံရပေါ့အဲ့တော့နားလဲပါတယ်တက်ညနေခင်းပြောတာနော်ဘာပြောဟာနင်ငါတို့ကုမ္ပဏီမှာအလုပ်လုပ်ချင်တယ်ဆိုတော့သိအောင်အရှမ်းဝမ်းသာပါတယ်နင်ကစီးပွားရေးနဲ့ပွဲရထားတာဆိုတော့နင်ကငွေစင်းမှာအလုပ်ခံမှာဘယ်လိုလဲစင်ပြီလားခုကကောင်းတကယ်ပြောနေရနော်တကယ်ပြောတာဘောဟာဒါဆိုတက်အလုပ်ရပြီပေါ့ဝမ်းသာရတာကိုကောင်းရဲ့ကဲတက်ရင်နတ်တို့ဖန်ရေကန်အတင့်ကြတဲ့ဆိုတာအဲ့ဒါပဲဒီဖိုင်လေးကပစ္စည်းအဝယ်စင်းတွေကိုမျိုးတူတဲ့ပစ္စည်းတွေကိုစုပြီးတော့စင်းလောက်ထားပေးပါဟန်ဖုန်းကတော့အတွေ့အမှုရအောင်အတွက်လုပ်ငန်းလိုအပ်ချက်ရပေးတာဟုတ်ပြီ9နိုင်ထိုးပြီး9နိုင်ခရော့ဆိုရင်တထေးလာလိမ့်မယ်ပစ္စည်းတွေလုပ်ရင်ဆောက်နေလိုက်ပါตุลาเนี่ยบาเซลโลออกมาเลยสรเอาเปียเลยอะคุณว่าซาเวเนี่ยดูเตียเดียวဆိုရင်လည်းတုံ့ငါမှာဒီမှာရဲ့အတိတ်ဆုံးရှိနေတယ်ခင်ဗျားတက်တော့ဟုတ်ကဲ့ပါ
ကောင်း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 ကော
။ငါတို့ကဒီကုမ္ပဏီကိုစပြီးလုပ်ဖြစ်တယ်ဆိုတာနဲ့ဟောတငယ်ချင်းအားလုံးတိုင်ပြီးလုပ်မှလုပ်ဖြစ်တယ်။ဟဲ့ကဲမင်းကအဲ့လိုခေါ်ချင်တယ်လို့ရှိရင်အစီဝေးပွဲလို့ဒါမှမဟုတ်ရှိရင်တခြားဧည့်သည်ရှိတဲ့အခါမျိုးကြမှာမေခုနာကိုခေါ်လို့ပေါ့ကိုကောင်းလို့ကျွန်တော်တို့ကပြောရင်ပြောပါနော်အခုတော့ဆိုမင်းနိုင်ငံလည်းပြောအဲ့ဒါပူပြီးအားရလို့ပါပါဟောပြောမင်းကလုပ်ကိစ္စနဲ့ပြောပြအောင်ဟိုမင်းကအခုဟိုဒီကိုတော်ဘက်ကိုတာဝန်ယူရတယ်ဆိုရင်လည်းကိုတော်ကနေစရာမလိုဘူးဒါပေမဲ့အဲ့ကိုတော်ရဲ့အပြင်ထွက်စင်းတဲ့အားလုံးကတော့မင်းကကိုလာစေဖို့ပေါ့နော်နော်မင်းနဲ့မိုးဆက်ကောနှစ်ယောက်စလုံးကျိုးစုံမှာထိုင်အောင်မှာထိုင်ကြပါအဆုံးကတော့အေးရောဟေးဒီကရလားဟေးဦးခုနကမင်းကတော့သူ့ခံရတာကဲပါကိုတတိကောင်းရင်ရှင်အဖိုးလေးလုပ်နေပါလားဒီကောင်းလေးကျမရောက်လာမျိုးဆိုရှင်သိပြီးသားမလားမသူလည်းကောင်းရဲ့ကုမ္ပဏီပန်းရင်တတိရတယ်ကောင်းရဲ့တကယ်လဲတတိဆိုတော့တထဲတူပြီးဖြစ်ပါလေစားရရကောင်းနေဆိုတော့ကုမ္ပဏီနဲ့မျိုးတတိပြုမိခဲ့ဖို့ကောင်းတယ်မာလေဘာကဲပြောအဲ့အောင်သွားရမလားဟမ်ကောင်းတော့လေကောင်းရဲ့အတွင်းရေးမှုလျှောက်လာနေတယ်မှာမိုင်းလျှောက်တော့တွေ့လိုက်ရအရှင်းအောင်အောင်သွားတာပြောရှင်းလက်ဝမ်းသာတော့မှာတည်လားကောင်းဖို့လိုမျိုးဒီကုမ္ပဏီကိုထောင်ပြစ်လိုက်တဲ့စိတ်ကူရသွားတယ်မောင်ရဲချစ်တဲ့စိတ်ကြောင့်ပါဆောင်းလို့ဆိုင်နာဘောမိုင်ကောင်းပါပြီမအထင်ကြီးလေးစားရောက်ကြတယ်ဖြစ်ချင်တယ်ပြီးတော့မိဘလှုပ်ဆောင်ထိုင်စားပြီးတော့ခက်ပူပြီးခက်ရှုပ်ရှုပ်ကောင်းလေးတယောက်ဖြစ်နေတယ်ဘာကောင်းအထင်သေးရမျိုးကောင်းမတူတော့ဘူးအဲ့တော့အခုလိုမျိုးပြောင်းကောင်းကျိုးစားခဲ့တာအခုကျမရှင်အထင်ကြီးသွားပြီလို့ရှင်ထင်နေလားမလေးပါထားလိုက်ပါမအကောင်ကိုအထင်ကြီးကြီးမကြီးကြီးမရဲ့ဘဝကိုတာဝန်ယူဖို့ကောင်းမှသင်ဖြစ်နေကျမရှင်မစင်စားဘူးဆိုအဲ့ဒါဆိုလို့ရှိရင်မဘလို့မျိုးစဉ်းစားကြည့်လို့ဟမ်ဒါနှလုံးသားနဲ့ဆိုင်တဲ့ကိစ္စပါကောင်းပါပြီမစိတ်ချမ်းသာတော့နေပါကောင်းရတော့ခုလိုမျိုးမကောင်းရဲ့မျက်စိရှိမှရှိနေတာနဲ့ပထမအစ်စ်နေနဲ့ကောင်းချင်းနဲ့လိုက်ပါတော်တော်လုပ်ကြတဲ့ဆွေးနွေးမယ်ကြောင့်ထိုင်လိုက်ပါကျားလုံးမအိမ်ပြန်လာပြီမပေဟုတ်တင်ရောက်ပြီလားนี่เต็มกองเลยนี่เนี่ยเปลี่ยนเอาเลยฮะไปเลยสิหนูมาเลยนี่เลยอลุโลยอสไม่ดีดาเวลา
အေးမိတာပဲလားမသိဘူး။ချမ်းစိတ်ပြီးဖြစ်တယ်။ဒီတော့ခွင့်ပြီးပြန်လာတယ်။ဟုတ်တယ်လို့ပြောရအောင်လို့ခဏခဏဖြစ်နေရတော့စိတ်ကလည်းပါလေပြအောင်ခက်ခဲပြောက်စီလေးတောက်လိုက်ဟိုကလေးတောက်လိုက်ဒီဟာလေးတောက်လိုက်နဲ့ပြီးနေနေရပေးရ။ပြပြရအောင်ချင်အန်သေးတယ်။အတန်လေးလည်းတုံ။ဘယ်လို။ဆာမကြီးလိုပါဆို။သမီးစိတ်ကိုတတ်သက်ရှောက်တယ်ဖြစ်သေးပါဦး။စိတ်နှပြမှလည်းဖြစ်မှာပါ။ဒါမှမဟုတ်အခုခေါ်လာကောင်းမှာပဲ။သူကရှာလို့သူမီးရဲ့သူ့ဘာလို့သူမီးပါသေး။ဘယ်ဟုတ်လဲမသိရဲ့။ဘာလဲဖြစ်ဖြစ်တွေ့ခုလိုမျိုးနဲ့ခဏခဏမကောင်းဖြစ်နေရတော့ပြောရမှာပဲ Hello ဘာတို့ပါလဲရှင်哦ကိုစနန်ရှိပါလားရှင်ကိုစနန်ညီမပါဟိုးရှုပ်ရှုပ်ချက်ချက်ခင်ဗျားဆက်ဖုန်းပြသွားတာဘာရှိဘာလဲမမကိုကိုနဲ့တွေ့လာခင်ဗျားညောစလုံးအပြင်းသွားတယ်တဲ့ဟိုမင်းပါပဲကိုရောက်ခမိုင်းနေမှာပေါ့အကျိုးကြောင့်မမေးရဖုန်းချပါရမလားတော်တော်စိတ်တိုင်းတမင်းပါအရင်တစ်ခေါက်ကလည်းအဲ့လိုတော်တော်အရေးကြီးတဲ့ကိစ္စမရှိပဲတားရစီဖုန်းမဆက်ကြပါနဲ့သူလေရောက်ခမနေမှာနေရတာဆိုတော့ရောက်ခမနေတာကြီးနေတယ်တူပါလေဟင်းမော်လေဆောင်းတယောက်လုံးသူတို့ပိုင်ထားပြီဆိုတော့လေဒီမိမကြီးအဲ့လိုဖုန်းဆက်ရပြောဖို့ဖုန်းကမြန်ကုန်ပြုတ်ထိုင်ဆောင်နေလားမသိပါဘူးအံ့ပါရင်ဘေးရလာဘေးပါဘေးစိတ်ကတော့ပြောင်းပြောင်းအောင်ပါနော်ဒီတိုင်းနေလို့မဖြစ်ဘူးဒီစီးတော့ပြအောင်မနော်။ဟုတ်ပြီ။မ။ဒီနေ့နေ့နဲ့နှစ်နိုင်ကြလို့ရှိရင်ကုမ္ပဏီကိုပွဲစားဖို့ပါလား။ဟောခါကြလို့ရှိရင်ဒီပတ်စံ7သိန်းကိုပေးပြီးတော့ပါမင်း3000ယူခဲ့ပြီပေါ့။အကောင်အပြင်းသွားတာရှိဘူး။ဟုတ်ကဲ့။မလည်းကွာဟုတ်ခဲ့တယ်ပါလေ။အရောက်ယူသေးတယ်ဟလားလုပ်ငန်းသဘောရပါဘူးလုပ်ငန်းသဘောထက်နည်းနည်းလေးပုံလို့မရအောင်လာမယ်ဟာကောကော sorry ပဲ sorry အဲ့အကြောင်းပြောတာ boss အလုပ်ရှုပ်နေပါတယ်ဆိုတော့မင်းကောလည်းတထည်ကနေဝင်လို့ရှိရင်တကားလေးပဲနည်းနည်းပေါ့ခေါ့အောင်ပါဘူး။ဟုတ်။အလုံးလိုလိုပါခေါ့။ဘော။ဘမလည်းမဟုတ်ပါဘူး။ဟိုကောင်းပြောတာရင်ချင်းမှုပါမယ်ရင်ချင်းမှုပေါ့ဟုတ်တယ်မလား။ဟိုတကောနေဟိုအလိုက်ပဲလို့မသိတာ။ဟိုကိုယ့်ရဲ့တထည်ကအထက်မှာစင်ပြေလားမပြေလားကောင်းလားမကောင်းလားဟိုမသိဘူး။တော်အဲ့လိုပြောနေကြတယ်ကောင်းလေးကို။ဟာ။အချင်းချင်းမကောင်းသေးဘူးလား။မကောင်းတော့ဘူးမကောင်းတော့ဘူးတထည်။နည်းနည်းတော့စိတ်ရှိပါမလား။အခုရှိတဲ့သူအခုရေချီပဲတောက်ရရမှာလေတင်။ခဲ့အောင်ဦးမင်းတို့ကလည်းပါ။ရေရင်းတို့ကကြာပြီကွာတိလား။ရေရက်ဦးချီတို့မထွက်သေးတာ။နော်။တို့တို့လို့ရှိတယ်အများကြီးမင်းလားရှစ်ခေါက်ပြုံးလား။ဘာလို့ပြောနေကြတာလဲ။အော်။အော်။ဟိုအော်ဒီလိုပါမယ်။ဟိုအကောင်းဆုံးဆက်ရုံပါလေ။ဟိုဆက်ရွေတွင်တူကိုကိစ္စအဲ့ဒါအဲ့ဒါပြောနေတာလား။ဒီမှာအဲ့ဒါကောင်းတော့တော့မနော်။ခုနပြောတဲ့ဥစ္စာလေးသိစားထုတ်တာလဲ။မှာလေရှုပ်နေရပါပဲ
နဲ့ကိုကောင်းကြီးကလုံးဝမမြင်လိုက်တာမိဘချင်းပဲခင်ကြရလေကိုကောင်းရဲ့မိဘရင်နဲ့တက်မာရဲ့မိဘရင်ကအကြောင်းနေပိုင်နေတနေချင်းနေတယ်အလိုလားမဒီနေ့ညဦးနိုင်ကြဲ့တဲ့နေမပြူချိန်ထားတယ်အမလိုက်ခင်ရမယ်နော်အဲ့တော့တနေ့လောက်ဆိုပြီးပြန်ပြင်ဆင်ရှိတာပြင်ဆင်တာညနေ6နိုင်လောက်ကောင်းတော့Her name is Miss Sabana. Oh, sorry. Yeah. It's okay. I know you're not happy with that. Go away. Ma. Ma, see why you. You're not saying that one, yeah, no? Why are you going to get that one? Yeah, you're saying that one. တော့ဒီနေ့ကြောက်မှာရှိရမယ့်ရှင်ဘယ်လိုရှိပါ့။ဒါနဲ့ဒီမှာအရှင်မသာတာ။ပြီးတော့ရှင်လည်းချစ်ဆက်ပေါ့လား။ကောင်းပြီ။ပြီးတော့ဖြစ်တယ်စဉ်းစားမယ်လို့ပြောမှာ။ဘာလို့ကားရက်လိုက်တာလဲ။ခုပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မနဲ့ကောင်းတဲ့ဒေသဆွေးနွေးမှဖြစ်မှာ။ပြောလေ။ပြောလေ။ဒီမဘက်ကပြောင်းနေမှာပေါ့။ဟာ။ရှင်ဘာလို့တောင်းလဲ။ဘာလို့တောင်းလဲ။ဟုတ်။ဟာ။အကောင်ကိုအမြဲဆုံးပြန်ချင်မှဖြစ်မှာလား။ကောင်းအချိန်နဲ့တည်းသူ့ကိုဆောက်ပေးမယ်။ပါကောင်ချစ်တယ်ဆိုလို့ရှိရင်တတ်တယ်ဆက်ပါဒေးဒါဒေးနဲ့မမေ့စီမှာตาอยู่ได้งวยตานอกซ้อมอีกเปลี่ยนเสร็จแล้วเนาะถ้าพี่อารมณ์เจ็บไม่ใช่หรอตาเนี่ยสึกตะกูเดี๋ยวดิจ่ายเดี๋ยวอะคือสมมุติว่าตาเนี่ยกงนี้ตาเนี่ยวินวินเนี่ยเล็บปัดไหนเนี่ยกงนี้ทุกข์ชีตัวไปถ้าเนี่ยณีซ้ําหมองตาเนี่ยเดี๋ยวดิรู้อจุ้ยดิโอเปลี่ยนเสร็จตามิบะเนี่ยงวยเนี่ยกินซินเนี่ยรู้ตะตะတော့ไม่เข้าเหมือนไม่ทันมองเนาะงาตามาตะชาอยู่เจ็ดตะกูก็ชื่ออุ้มแท้แหละหรอมะฮะชื่อล่ะบ่เดี๋ยวอ่ะตาเลยกูฉลอบ่กูแย่นั่นตัวบีဆိုလို့ရှင်ไม่มาอยู่หรอกตาเลยกูจ้องเสียมาเลยเนี่ยล่ะฮะเดี๋ยวฮะเดี๋ยวติดเลยบ่รู้ติดอ่ะเดี๋ยวก้าวหมดเดี๋ยวมวยล่ะน่ะว่ะว้าเอโน่เราจ้องเสียมาเลยอะคู่เราอตวยมาเลยအဲ့ဒီမိန်းကလေးပေါ်မှာငါသားဘလောက်ဒီမျောလင့်နေဆိုတော့ဒေဒီကသိနေတယ်လေမင်းတို့အချင်းချင်းကိုပြည်လဲနေပြီလားသူနဲ့သားနဲ့ကချစ်သူရောမဖြစ်ကြသေးဘူးဒေဒီကဟိုဒါမဲ့ဟိုတော်တော်နီးစပ်နေပြီဒေဒီဟိုလေဟိုသူနဲ့သားနဲ့လက်ထပ်မယ်ဆိုလို့ရှိရင်ဒေဒီသဘောတူပါမလားဒေဒီသဘောမတူဘူးတူတယ်ဆိုတာတဲ့ငါသားဘလောက်ဒီဆွဲလာနေတော့ဒေဒီကသဘောမတူဆိုလို့ရှိရင်လေตาเนี่ยเดดีเนี่ยดายันตุဖြစ်သွားလိမ့်မယ်အဲ့တော့ဒေဒီကตาเนี่ยတော့ရန်သူမဖြစ်ချင်ပါဘူး
ပြီးတော့တစ်ဖက်ကကြည့်ပြန်တော့လေမိန်းကလေးကဆင်းရဲဆိုရင်မဲအနစ်ပြေတယ်မိန်းကလေးတယောက်ပါကွာအေးဒါနဲ့ပြဿနာဖြစ်နေတာကမင်းရဲ့မမ်းမီမင်းမမ်းမီရဲ့မင်းကိုအရန်ကိုမျောမှန်းထားတာဒီလောက်အဆင်လောက်နေတော့မင်းကိုလုံးဝသဘောတူမှာမဟုတ်ဘူးမင်းတွေမျောမှန်းထားတဲ့မိန်းကလေးလဲရှိနေလိမ့်မယ်ထင်တယ်ထင်ရလဲဗျာမစောကြလေးတယောက်ကမိန်းမယူတာဟိုငွေကြီးဟိုချမ်းသာတာမချမ်းသာတာဟိုအဲ့ဒါကိုအလုံးကြီးကြီးအရေးပေးတာလို့လားဒေဒီယာဟိုဒေဒီယာကခုနကပြောတယ်လေအဓိကအနှစ်ရှိဖို့ပဲရေးကြည့်တာပါဟောဒါကတော့ဒေဒီယူဆလေကွာဒေဒီသားတော့သူ့ကိုမရလို့မဖြစ်ဘူးနော်ဒါဆိုလို့ရှိရင်လေသားမျိုးမမီကိုနားဝင်အောင်ချွဲပြီးတော့ပြောဖို့တိုင်ဝဲမိဘကိုမချင်မှန်ပြောပြီးတိုက်ခိုက်တာမျိုးတော့မတိုက်ခိုက်အောင်နော်ဟုတ်ကဲ့တေစိတ်ချပါသားမတိုက်ခိုက်ပါဘူးဗျာဒါမဲ့သားရဲ့ဘဝမှာသားတကယ်ချစ်ပြီးနဲ့နိုးတဲ့သူတော့သားလက်တွေ့ပြီးရှင်းတန်းခြင်းနဲ့တည်တည်အချိန်နဲ့ဒီလူမဆောင်နဲ့ဗျာလူတွေကတဖြည်းဖြည်းအပက်ကြီးလာကြတယ်ဗျာတားလို့ပဲရကဲလိုင်းကိစ္စလေးပဲပြောလိုက်ကြရအောင်သားလေးကသမီးလေးဆက်ပန်းကိုမေတ္တာရှိနေပြီလို့မိကိုဖွင့်တောင်းတော့ဒုက္ခလွန်ရဲ့သဘောထားကိုလာမေးရပါဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့ဘာမှပြောစရာမရှိပါဘူး။ဘာလို့တမီးတို့ကိစ္စအဆင်ပြေသွားခဲ့ရင်သူတို့နှစ်ယောက်ကဒီအိမ်နဲ့ခြံကြရအောင်ဒုက္ခလွန်ကတော့ဘုရားအစီစဉ်လာပါတယ်။အဲ့ဒါကိုလည်းချီနှောင်ရဲလို့မမြင်စေချင်ပါဘူး။တမီးလေးကိုတန်ဖိုးထားတယ်လို့မမြင်စေချင်ပါနဲ့ရှင်။ဒေါ်တီတီခင်လို့စေနာကိုကျွန်တော်နားလဲပါတယ်။ကျွန်တော်လည်းကျမ်းမာရေးသင်မကောင်းတော့တမီးလေးကိုအိမ်တောင်ချထားပေးချင်ပါတယ်။ဒါပေမဲ့ဒါမင်းဆိုတာဒီလိုပါသမီးလေးကမိသားစုမှာအားကိုးရတဲ့သမီးလေးပါလို့ဖြစ်ပြီးတော့သူ့ကိုလည်းစိတ်မစင်းရဲစေချင်ဘူးအိမ်တော်ရေးကိစ္စဆိုတာနောက်ပြန်ခက်တော့ကာကန်ရှင်ရဲ့စန္ဒာကိုလည်းမေးချင်ပါသေးတယ်။ဟုတ်ကဲ့မေးပါရှင်မေးတယ်ပါကာကန်ရှင်ရဲ့စန္ဒာကအိမ်တော်ဘေးမှာအတိတ်ပါသားလေးကသမီးလေးဆက်ပါမယ်နဲ့လို့ရှိပါတယ်ကျွန်တော်တို့မိဘတွေကလည်းလူလူလန်းလန်းရှိပါတယ်ရှင်ဒေါ်တီတီခင်လို့ပဲကောမောင်သိန်းကလေးကိုကျွန်တော်ပြောကြဘာမှမရှိပါဘူး။မောင်သိန်းကလေးဆိုလေမိသားစုကိုချစ်နေတာပဲ။တမီးလေးဘက်ကသဘောတူပါတယ်ခေါင်းငိမ့်ပါတယ်ဆိုရင်ကျွန်တော်ချက်ချင်းအကြောင်းကြားလိုက်ပါမယ်။ဟုတ်ပါတယ်။ဟိုစက်ပါရဲ့သဘောဟာဒီကကြောင်ကျွန်တော်လည်းစက်ပါဟိုတကယ်နဲ့လို့လည်းချစ်တာပါ။ဟိုကျွန်တော်တို့ပြန်လို့ဒီပါ။ဒီโอเคครับตะมี้เสร็จแล้วดอติติเห็นပြောต่อได้สกาอยู่ตะมี้จ๋ามาโอเคจ๋ามาแล้วบาเจ้านี่เว้ยสิสิตะมี้สันดาบามาก้องนี่มาအဖေအိမ်အောင်ရေးကိုစုံမစီစဉ်ကြုံတမ။ကျေးဇူးတင်ပါတယ်ချစ်တဲ့ခက်ကတော့ပုံသွားပြီ။ဒါပေမဲ့အချင်းမပိတ်နိုင်ဘူးတိတ်တဲ့ခက်ကတော့ကြံ့သေးတယ်။မမဗတိတာထားပြီ先生呀爸媽問你沒教完你了班奴耶。姐媽也沒講了都啊呢都塞得炸你了炸的。阿君呢路聽沒白都教了。別細心也比的哭屁都漏漏呢。不要的哭哭屁細心了班奴教了沒好吧。媽媽哦特別細心拿幹嘛。媽過來啊。媽阿佩都拿了吧。得得了。ပင်ပင်ပန်းပန်းရုံးကန်လာခဲ့ပြီးတော့ငါတို့တို့အရွယ်ရောက်မှအိမ်ကြီးချင်တွေပေါင်းနေရတာဆိုတော့နေတာနေပြီးတော့လက်မဲ့တလို့ဖြစ်နေတာပေါ့ဟဲ့အဲ့ဒါကိုကိုကြောင့်ပေါ့ဟုတ်ပါပြီပြီးခဲ့တာလည်းပြောတော့ငါကနေအန်တော်မရေးကြည့်တော့မမလည်းဖေတာကိုခန့်အောင်လုပ်နေတာဘူးတက်ပြီကောင်ကိုယူပလိုက်ပါလားဘာပြောလဲဟုတ်တယ်လေကိုနဲ့လည်းရွှေပြီးပုံစံလည်းအပြတ်စားပြီးတော့ချမ်းသာလိုက်တာလည်းကိုတင်းလို့တာအများကြီးတာ
မမကခေါင်းမှာပန်းလို့အခုတတိကောင်းရင်ဘာဖြစ်နေလဲဆိုတာနင်သိလို့လားဟုတ်လဲဆေးဆွဲနေလို့လားဟာဘယ်ရလားအခုငါအလုပ်လုပ်နေရကောင်းဝင်ကောင်းနေရတထရာ तू ငါ तू ရဲ့အတွင်းရင်မှုဟမ်အမရအေးဘာမှမသိဘဲနဲ့ရှောက်ပြောနေရငါလူလူချင်းအဲ့လိုချိုးချိုးပဲ့ပဲ့ပြောတဲ့စကားတွေမကြားချင်ဘူးခံနိုင်လည်းမရှိဘူးအငါရဲ့အားနည်းချက်ပဲငါလူကုန်တာလို့လည်းမပတ်သက်ချင်ဘူးမုန်းလေဒါဆိုအခုပိုတဲ့မှာရှိမှာကဲပါပန်းလို့ရဘာမှမင်းမိပါနဲ့တော့ခေါ်စိတ်ကူးရတဲ့အချိန်မဟုတ်တော့ဘူးကောင်းကိုရောင်လည်းဝင်လာတဲ့စိတ်နဲ့အလုံးတို့လို့ပြီးသွားတယ်မနေ့ကျရင်လေသူနှစ်နာရီလောက်တော့ပြန်ချင်တယ်ဘာဖြစ်လို့လဲပေးတဲ့နေမကောင်းလို့ပါဆိတ်ခံမပြချင်လို့အဲ့ဒါဆိုလည်းပြန်လေဟိုဒါမဲ့ကောင်းလိုက်ပို့ပေးမယ်ဟိုပြီးတော့ဆိတ်ခံလိုက်တူတွားကြတာပေါ့ရှာပါလေမတော့ပါတာတို့ပဲတော့ပါမယ်အကောင်အလှပါတယောက်ယောက်မြင်မှမကောင်းဘူးမလို့ဘူးမဟုတ်ဘူးကောင်းမနဲ့တည်းတတိထားကြည့်တယ်အမေကလည်းမကောင်းဘူးပါအမဖြစ်နေရတယ်ဟမ်ဘာဖြစ်နေမကောင်းလို့မစိတ်မဝင်ရတာဟုတ်တယ်အပြင်နေမကောင်းလို့ဘယ်နဲ့စိတ်မနေရပါမဟုတ်ရဲ့အဲ့ဒါဆိုလို့ရှိရင်လည်းကောင်းအောင်စောရဲဥပ္ပိုလ်လေးနဲ့ပြောပါဟောကောင်းလဲလိုက်ကြည့်တာပေါ့ကဲကိုကြီးလို့ရှိရင်ကောင်းလဲကိုကြီးပြေးမယ်နော်မလိုက်ခဲ့ပါနဲ့တင်းထောင်ကျော်တန်တဲ့ကားနဲ့ဒဇင်းယောက်ျားတယောက်လိုက်ပို့လို့ဆိုပုံဝန်းကျင်ဘယ်လိုမြင်မလဲဟာဟာဘာနည်းနည်းတော့ပူပါရဲ့ပါမတော်ရက်တော့ကကိုယ်ပိုင်ကားစီးဝင်လာအားလုံးဝမ်းကိုကြည့်နေပဲဆင်တန်းမဟုတ်ပါဘူးပြီးအားလုံးကကိုယ်ပိုင်ကားစီးနေတာခြေနေပြီပါမိုင်အဲ့ဒီထဲမှာတော့မပေါက်ပါဘူးမိုင်မောကောင်းလိုက်ဖို့ပြေးလို့လေမာတိတ်ကမကြတော့နဲ့ပေါ့ပါကောင်းတည်ပါလေမောကောင်းနဲ့မပတ်သက်ချင်ตะตะมากองช่องเนี่ยทินชินดูทินได้มาเลยกองလုံးတော့ရရှိဘူးလားဟာကောင်းမရောင်ဖျုံးနေမှာဘာဖြစ်လို့လဲမတက်တယ်ဘာလို့ကြိတ်ပြီးခဏနားနေရတယ်မာရဲ့ဟိုကောင်းလည်းပုပုလည်းနေပြောပြလို့ရပါတယ်ဘာဖြစ်လို့လဲသူစိတ်ချမ်းသာစေချင်နေဆိုဘာမှထမမေးပါနဲ့တော့ကောင်းမလောက်ပဲမေးဘူးသူပြောမှမဟုတ်ဘူးမာတော့ကောင်းဘယ်လိုနေရမှာလဲဟမ်ကောင်းတော့ဘာလို့မေးတော့မှာဘာအမှုတိတ်မှာလာဘာမြင်ရင်မကြပါဟာလာဟုတ်တယ်မာဘာတော့ဘယ်လိုနေမှာမောကောင်းဘဝတစ်ခုလုံးပုံအောင်ပြီးချက်ထားတော့ငါသိရတာလေမာလည်းပတ်သက်ပြီးကောင်းဘာအခွင့်အရေးမပေးဘူးမတော်ဘာအခုကြီးဘာဆုံးမြတ်ခုမှလည်းကောင်းတာမရှိဘူး။ဟာတကယ်ရက်သက်တယ်ကွာ။လူကုန်တန်းတို့ရောက်ကြောက်တယ်။တို့ရဲ့အားနဲ့ချက်ပါကောင်းရဲ့။
ဆောင်ရုံးဆင်းလာတယ်ကကနာနာရှင်ကုန်တန်းနေကြည်လေးကြည်ပဲဟေးဟောချီအိမ်မရှင်တန်းနေတာအာကြီးတွက်ပဲပေါ့လူပြိုကြီးကတော့လိုချင်နေတာအပြိုကြီးချစ်ပေါ့ကွာကြည်လေးကြည်ကစံချိန်တက်အောင်လမ်းတွေလှုပ်ချလို့သွားတွေးပြီးကြည်လေးကြည်ဟိုတယောက်နဲ့ဒီတယောက်ကြည်ပါကြည်လေးကြည်ဘာမြတ်တရကစီရထားတွေးပြီးကြည်လေးကြည်ဒီတယောက်နဲ့ဟိုတယောက်ရှိုးလိုက်ပါအိုးကြည်လေးကြည်ရဲ့ချစ်ပုံစာပေအောင်လေးချီခဲရလေဖူးစမပါတော့ချစ်တိုင်းလေးမညာလင်ကိုလုံးဝမရှိလေဖူးစပါတော့အထက်ကြပဲညာဖူးစရှစ်ဆိုရမှတ်လိုက်ဥယာလင်ကိုခေါ်ရမယ်ဟေးဖူးစရှင်နဲ့လွယ်ခဲ့ရတော့ဥယာလင်ကနဲ့ဖြစ်ခဲ့ပေါ့ဟေးလွယ်ပြီလွယ်တော့ပြီအော်တိုမက်တလွယ်တော့ပြီလွယ်ပြီလွယ်တော့ပြီကတ်မစရီယလေကွမ်ဘာလွယ်ပြီလွယ်တော့ပြီတော်တော်ကြီးပဲလွယ်တော့ပြီလွယ်ပြီတော့လွယ်တလွယ်တဲ့အတိုင်းဆက်တွဲလိုက်ကွာအားဆိုတော့ပဲလာကိုကောက်တော့ကိုအင်းပြလိုက်ပါဦးဟုတ်ပါရဲ့မဟုတ်တာစပယ်လာပါကိုလိုက်ပို့ပြီးပါမလားဟုတ်ပါရဲ့妈别走就说骗没了不要逼你不过把这三十给你妈妈我把我困住来的是吧给你别摸着我困住来的都那来着我们都困不住回来哈困不住我们要发广播哎呀啊地沟里的天光多个时间妈公里面一直给在风浪路妈我刚困住回来了妈刚才在那看妈的刚的妈也是没那种的鸡蛋没那也送到你了你按来这么难闹的时间吗对时间来搞了不对马路的时间妈刚刚表达起来的发表嘛困难这等哪不必受推拉嘛送路爸妈妈表白呢比他牛顶来给他那时候够漂亮这么露出去呢爸爸露出来了小王会不会来吧都不要是没看回本的没妈妈心得的高的困不了困不了无所谓美女呢没表白来呢困难的话呢我等一个人心吧辛辛苦苦阿妹被你有失散开的妈耶刚好失散的不好吧阿罗请你没有妈刚妈我အလုပ်ရှင်တယောက်ရဲ့အမိတ်အနေနဲ့မပြောဘူးဆိုလို့ရှိရင်မတူတော့ပါသွားတော့မှာလေ။မစမ်းသာကြည့်ပါဦးကွာ။မောက်ကောင်လိုက်ဖို့နဲ့လို့ပြောတော့မလက်မခံဘူး။သူနဲ့ကြတော့မတိုက်သွားမယ်ဆိုတော့မရ။ကိုယ့်ရဲ့ခံစားချက်ကိုလည်းမကိုရင်းစာကြည့်ပြီးပါဦးကွာ။တူပါမပြောပြောလိုက်ဟမ်ငါပြောရမင်းကြားပါလေပါလေမင်းရငါ့ကိုမင်းကိုပြန်မထနိုင်အောင်အလဲထိုးလိုက်တာHold on.
မတော်ပါနဲ့မင်းတိတ်ကိုတော်တယ်ယူသွားလိုက်မင်းအကုန်ယူသွားလိုက်မင်းငါရဲ့အချစ်တွေရောငါရဲ့အသိအနှလုံးတွေရောငါရဲ့ဘဝတွေရောအားလုံးမင်းအကုန်ယူသွားလိုက်ဒါပေမဲ့ငါတော့တခွန်းတော့ပြောခဲ့မင်းတော့ဘယ်တော့မှမချစ်ခဲ့ပါဘူးတန်ရုံးစေအငွေတက်တော့မှမရှိတဲ့မိန်းမတယောက်။ငါမျောလင့်နေခဲ့မိတာ။ငါရဲ့အချက်တွေငါရဲ့မနှက်ပြနေငါရဲ့အနာဂတ်တွေအားလုံးဟာ။ခိုင်းနောက်ကမပြတ်ဆောင်ပြီးနေခဲ့ရ။မင်းစပ်ပနာငါမင်းရှိအခုရှောင်းနေပြီလေမင်းတော့ပြုံးပြုံးရင်းကြည့်ပြီလောင်ရင်ပြလိုက်စမ်းပါချေယူအောင်ပြောပြလိုက်စမ်းပါပြောလိုက်စမ်းပါတတိကောင်းရင်ဆိုတော့ကောင်းအရှူမဲမင်းတော့ပြောလိုက်စမ်းပြောဟမ်ရှုံတာနဲ့တက်နေအေးအေးဆေးဆေးမတွေ့ရ။ယော။အန်တီကိုချိန်တာပါလေ။အခြေအနေတိုးတက်မှုအစင်းခံလို့လား။ဟင်။ဆက်ပြောမှန်းတော့မသိပါဘူးအန်တီထရဲ့။တဲ့ရဲ့။ဘလို့ဘလို့တဖြည်းဖြည်းရင်းနေတယ်ဆိုတာဆက်ပြောပေါ့။တားလေးကအရန်သဘောကောင်းပါတယ်။အယူသဏ္ဍာန်လေးတစ်ခုပဲ။အဲ့ဒီသဘောကောင်းတာနဲ့အယူသဏ္ဍာန်ကတော့ဆက်ပြောရမယ်ထင်တယ်။အေး။တဲ့မယ်လေ။တက်နိုင်ခင်ကတော့ကိုကောင်းနဲ့ရင်းပြနေတာပဲ။သူပါလို့လဲဆိုပါဦးချီးချီးချီးနဲ့လောက်ကင်ပေးရယ်ကုမ္ပဏီကိစ္စတွေကိုလည်းတောင်းကြအောင်လုပ်တာပဲကုမ္ပဏီကလည်းအားလုံးကလည်းခင်ရပါလေအဲ့ဒီတော့တာအသက်ကိုအတိမတ်ပြုလိုက်ပြီပေါ့နာကျန်နာထွက်ကမကြိုက်ပါဘူးအနေထားရယ်အနေထားလို့မမေဘူးကတော့ငွေချင်းချင်းလေးအောင်ကုမ္ပဏီကိုပို့တာပဲဒါပေမဲ့ကိုကောင်းတဘောကောင်းမှန်းနဲ့ပြည်တန်တာတကုံမဟုတ်ပဲသူ့တွင်မမကိုဖြစ်နေလေဟင်ဘယ်လိုလဲသူ့တွင်မမအလားဟုတ်တယ်သူ့နမမဆက်တာကိုကောင်းရဲ့လုပ်ကိစ္စဝဝစီမံခန့်ခွဲပေးနေပါမဆက်တာခေါ်ရောကကိုကောင်းကသူ့ကိုမားတဲ့မဆက်ကနာကိုကောင်းကောင်းတဲ့ဟုတ်လေလားတဲ့哦ถ้าป่านั้นสออนิทึกก็เลยตะตองเสร็จละอยู่คุณแม่ก็เลยตั้วพี่บาอยู่แต่กูก้าวสิมาอลุ้มหลุดออกอยู่เนาะอ๋อบ่เอาไปบ่แต่เอ้ยกูตะเปียวน่ะอยู่อนิทันนี่ตีเกลุบาน่าจะตะกูเปียวน่ะบ่สักกะทุเนี่ยอยากเอาหลุดบาลูกแต่อยากเปียวมีสักกันน่ะกูก้าวอย่างตุยมูขึ้นดิบีตะกะต้านเนี่ยยืนนี่ไปตาเลยสักกะทรีคั่นหมดอันนี้เปียวไปอ่ะล่ะလောကနဲ့အနေထိုင်ရယ်ကိုကောင်းကအိမ်မှာတက်ဖို့ပြင်းနေလို့ဆက်ဖို့ရခဲ့တယ်ကုမ္ပဏီမှာတက်ဖို့လမ်းမခင်းဆိုင်ဘူးသူဟာမောင်းဝယ်တန့်ချင်တော့သူတို့ကြိုက်နေကြလို့ထင်တာပဲပြေဆုံးမှတော့ပြီးလဲရတယ်။ဘာမှမအောင်စိတ်မကောင်းဘူး။ဒါပေမဲ့အဲ့ထက်ကိုပိုပြီးစိတ်မကောင်းဖြစ်တာ။ဘာပြေဆုံးတော့လဲကိစ္စ။အရင်းစားလည်းမကောင်းဖက်လည်းမပြီးလဲရ။ကောင်းမလို့မကျင်းတော့ဘူး။ကောင်းကအမေညာနေတယ်
မောင်ခွင့်ရပါဘူး။ရပါတယ်မောင်။ငါကောင်းတောင်းမှန်စံတို့ရ။မောင်ရဲ့စိတ်ထဲမှာကောင်းတဲ့ပတ်သက်ပြီးတော့မပွင့်လင်းဆိုတော့ကောင်းတယ်။ပါလေ။ကောင်းအောင်အားကိုးထားတဲ့ယောက်ျားတွေကမဟုတ်လို့။အဲ့ဒီမဟုတ်ပါဘူးကောင်း။ Sorry ပါမောင်။Sorry ပါ တော့ပြောရင်တော့သွားတော့ခုဆိုရင်မနဲ့မကြီးမလေးနှစ်ယောက်ပဲရှိတော့အကောင်လက်ထပ်ကိုနည်းနည်းလေးတော့မစဉ်းစားတော့ကောင်းမနဲ့တူရမ်းနေတယ်ကောင်းမကိုပဲရှိလို့ဆောင်ဟုတ်ပါတယ်အဲ့ဒါတော့လေကောင်းအောင်မောင်ဖေးစင်းလေးစောင်းအောင်မလုပ်ရအောင်မောင်ကွာအေးဒီအစ်စက်ကောင်းမနဲ့ကောင်းမိဘအတိုင်းဝိုင်းမှာသဘောတူမှာမဟုတ်ဘူးအဲ့ဒီအတိုင်းဝိုင်းမျိုးကအတိုက်ခံလို့ရတယ်တတိအောင်မွေးရအောင်အကောင်းကိုချစ်ပါလေကြည့်အောင်ကြိုးစားလို့ရစီအားကြောင့်မဆင်းရဲတယ်ဆိုပြီးမှကုန်တယ်ရဲ့ချိုးနေတော့မမခံချင်ဘူး။မောင်ဘယ်သူမှမနိုင်သေးရဘူး။ပြီးတော့မောင်ကိုချစ်တယ်ဆိုရင်မျက်လုံးနဲ့ဘုမတာကြည့်ရအောင်။မောင်ကိုမုန်းတယ်ဆိုရင်မျက်လုံးနဲ့လည်းသောဟာယအတော်ရရှင်ကောင်းလို့ရှင်ပြချက်ပါချက်ကျော်မပြတ်တော့ဘူးအဲ့ဒါဆိုလို့ရှင်ကောင်းတော့တော့ဟုတ်ကဲ့ဒီကတိ။ဒီကစား။ငါ့ကိုတွေ့လိုက်တယ်။ငါပါးချောင်ကြည့်ရောက်လာဆိုရင်သိမှာပါ။ငါနဲ့ပညာတတ်ချောက်ပဲ။မင်းတို့ရောကခင်တတ်မှာမင်းသိမှာပါ။မင်းမသိသေးတာ။အဲ့ခင်တတ်မှာဆိုတာငါသာတတိကောင်းတယ်နဲ့တနေ့လက်ထပ်ပေးမယ်သူဆိုတာပဲလူရင်းကိုပဲပြောပါစေမင်းနဲ့ငါသာတတိကောင်းတယ်နဲ့ချစ်တယ်ဖြစ်နေကြတယ်ဆိုဟုတ်ပါတယ်ညငါနဲ့တွေ့ရမယ်ဆိုတာ ਨੇ ကောင်းကောင်းပြင်ဆင်ထားတယ်လို့ကြည့်တယ်ကဲကြောစမ်းပါမင်းရဲ့ပြင်ဆင်ထားတဲ့ဆုံးဖြတ်ချက်။အရင်ကျမအိမ်ရောက်လာတဲ့ရွေးချယ်ကိုပြောသေးရအောင်။ဆုံးဖြတ်ဖို့ဆိုတာဆောက်ပါသေးတယ်။တမရရိုးကြဆက်လက်ဟောင်းဖို့ပါပဲ။မင်းနဲ့ငါကတတိကောင်းတယ်။ငါလုံးဝသဘောမတူဘူး။ဘာဆက်ကလေးကျမအချစ်တယ်။ဘာလို့မပြီးခဲ့တာပါ။ကောင်းကျမကိုချစ်တော့ဘူးဆိုမှကျမဘာဆက်လုပ်ရမလဲဆိုတော့မပြရမှာပါတဲ့။ဟောဟော။မင်းအချစ်လို့။မင်းငါ့တာကိုဇွတ်ယူပြီး။ဘာပဲပြောပြောတထင်းမရဖြစ်ပြီးရောဆိုတဲ့သဘောလား။ကျမအချစ်ကိုကောင်းသိရတယ်။ကျမပေးတဲ့အချစ်နဲ့ကောင်းကျမကိုပြန်ပေးလိမ့်မယ်လို့ကျမရှုံးတယ်။ငါသားလိုလူမျိုးမိဘကအမိခံနိုင်မယ်ဆိုတော့ငါချိုးပြီးတော့ထားပြီးသား။ရှင်ဘက်ကိုကြည့်တိုင်းရှင်ဘက်ကဆွဲကြုံမဲ့တယ်လို့ထင်ပါနဲ့လေ။တခြားမင်းကလေးတွေကောင်းကိုဘယ်လိုမျက်လုံးနဲ့လဲကြည့်ကြည့်
ဒီမှာကြည့်တာသူ့နှလုံးသားရှိတဲ့ဘယ်ဘက်ရှင်အဖို့ပဲကြည့်တာပါတယ်နိမင်းပါပဲပြောပြောငါကောင်းနေမင်းကလုံးဝသဘောမတူအဲ့တော့ငါကောင်းနေမင်းကပတ်သက်ပါမယ်မင်းဘက်ကရှစ်ဆက်တို့ကိုကြိုးစားမယ်ဆိုရင်မင်းရဲ့တန်ဖိုးတွေငါမင်းချေပြအဲ့ဒါမင်းမှားတာပဲမလုံတဲ့ဆုံးအလုပ်ကိုမင်းလုပ်ခဲ့တာပဲဘာဖြစ်လို့မလုပ်သင့်ရမှာလဲကျမတို့ရဲ့အရာစပင်မှာတထင်းနဲ့အလုပ်ကမှာညာကိုမညာစေရအောင်အလုပ်ကမှာမဟုတ်ပါဘူးကွာလုပ်ဖို့ကြိုင်ပက်ပါမင်းသားရဲ့အလုပ်တော်တော်များများကိုသူ့အကြံဉာဏ်နဲ့လုပ်ခဲ့တာဒါသူ့ရဲ့ပညာပဲလေပြီးတော့စင်ရဲတယ်ဆိုတဲ့စကားကိုဒီခေတ်မှာမင်းပြောဖို့မလိုတော့ပါဘူးအဲ့ဆိုဘာဖြစ်လို့ကျမတို့စီးပွားရေးလုပ်နေကြသေးတာလဲစင်ရဲမှာဆိုလို့ပဲမဟုတ်ဘူးလားဒီတော့ကျမသားကိုကျမရောစင်ရဲအတွင်းနဲ့တော့မချနိုင်ဘူး။အေးခံရတဲ့သူဘက်ကလည်းနေကြည့်ပါဦး။ချနေတဲ့သူကိုစောင့်ချုံမပေးပေးနဲ့။အေးစီကျွန်တော်ရက်ခပင်ဘာအကျိုးရှိမှာလဲ။ဘသူကကျေးဇူးတင်ပါလဲ။ကိုကကြီးရမ်းပေးကျွန်တော်မရဘူးကွာ။ကိုပေးတဲ့အရာသူ့အတွက်တန်ဖိုးဖြစ်မှာကောင်းမှာ။တန်ဖိုးဟလား။ဟုတ်တယ်။ကျမလည်းသားလေးကိုတန်ဖိုးရှိတာပဲပေးမှာပါ။ခင်တက်မှာတဲ့။ညိုရရဂုံတိတ်ခါချမ်းသာကြွယ်ဝမှုကျမတို့ထင်မနေပါဘူးရှင်။အဲ့လေမင်းပြောတဲ့အတိုင်းဝမ်းကတကယ်ရှိပါလား။ဒါပေမဲ့မင်းရဲ့ခင်သက်မှာကဘာလို့တော်လို့လဲ။သူဘလောက်ကြီးချင်းရှိလို့လဲ။မင်းစပနာကယူသားသားသူအလုပ်ဝင်နေတာ။ကောင်းရင်ကုန်ပြီမင်းသားပိုင်မတော့မသိဘူး။မင်းရဲ့ခင်သက်မှာကငါသားကိုဖျားယောင်းခြင်းသူအလုပ်ဝင်တယ်။ငါမသိဘူးမှတ်နေလား။ဟဲ့ရှင်သူများသားသမီးကိုမို့ချွတ်မြွှေမပြောစမ်းပါနဲ့။အဲ့ဒီမင်းဆက်ပနာဆိုတဲ့မိန်ကလေးအောင်ဒီယုံမြင်လို့ဒီခြုံထွင်ခဲ့တာပဲမဟုတ်ဘူးလားဒီယုံမြင်လို့ဒီခြုံထွင်ရင်မင်းသားကုမ္ပဏီပိုင်ရှင်ဖြစ်တဲ့အထီးတောင်းစောင့်နေကြမလို့ဘူးဒီမှာသူလာပြီးကျူရှင်ပြခဲ့တယ်ကွာမင်းသားအခန်းတကားပိတ်ပြီးတော့ကြီးစားစကားပြောခဲ့တာဟမ်အဲ့လေမင်းဒါလည်းမပဲသိပါမလဲမင်းကအိမ်မှာနေပြအောင်နေနိုင်လို့လားဟမ်ဟမ်ဒါဆိုလို့ရှင်ရှင်သက်သက်လွတ်ပေးခဲ့တာပေါ့ငါလည်းနောက်မှသိရတာဒါပေမဲ့ဒီကိစ္စမျိုးဆိုတာကမင်းကလေးဘက်ကထိနေသိသိနေစူးစူးဘွားဘွားဖြစ်မလာနိုင်ပါဘူးမင်းဆက်ပနာဘလောက်ထိရှောင်တယ်လဲဆိုလို့ရှိရင်မင်းသားဇွတ်တရုတ်ဖြစ်လာတော့သူကအိမ်တော်မလာတော့ဘူးမင်းသားဆယ်ရန်းဆောင်မဖြစ်ရနိုင်ကြောင်းငါကိုယ်တိုင်သူ့ကိုသွားပြီးတော့အေးရနေပြီးခေါ်ခဲ့ရတာအေးငါသဘောကျတာအဲ့ဒီပိတ်ခါပဲမင်းသဘောတူပါတယ်ဆိုရင်ခင်သက်မှရတခြားစီပဲတခြားစီပဲဒီမှာမေးစမ်းလို့ရစီမင်းသားချစ်နေတာဘသူ့ကိုလဲဘသူ့ကို तू ချက်နေရလဲဟမ်အေးမင်းလည်းခေပညာတမိမတယောက်ပဲကွာတယူသားမလုပ်ချက်စားမှလည်းမိမရဲ့ငါသားမှအစသာရအားလုံးပြည့်စုံနေပြီသူ့ရဲ့အိမ်လောင်ရဲ့တော့ तू စိတ်ချမ်းသာတယ်လို့ तू ရှာစားမှပြီကွာလှုပ်စားမှစီဒီမှာရှင်ကျမဘာမှလာပြီးဖြောင်းပြမနေနဲ့အဲ့ဒီကလေးမလေးနဲ့ကျမတို့လည်းဘလို့မှအဆင်ပြေနိုင်မှာမဟုတ်ဘူးရအောင်တော့ခွဲကြည့်ရမှာပဲนี่ซวยเองเลยล่ะพี่รออันที่ปอมมาแล้วทินล้วยนี่ดล่ะเว้ยต้าเนี่ยเล็ดฉับพี่อิงเกยันเปลี่ยนไปเลยสู่ล่ะตะมี้โอ้ต้าอ๋ออันที่อ่ะอ๋อตํามูทาพี่ตินตองในตะบอว่ะเอ๊ะเลยอันนี้รู้ว่าก็เอาตะบอทาสิเลยปี้อ่ะบาเว้ยตะมี้โอ้ว่าซวยลงเปล่าไอ้เคสอ่ะพี่มีทาล่ะมิงลาเคสอ่ะตะมี้เสร็จป่ะล่ะไม่รู้สิซินเนี่ยตะมี้อ่ะรอစေးချင်းချင်းနဲ့ဂျုံတက်လက်မှတ်ထိုးဖို့ပဲစိတ်ကူထားပါတယ်နေ။အိုးဘယ်ဖြစ်မလဲ။ကိုသိန်းကဒေါရီထဲမှာမောင်ငယ်ဆုံး။ဒေါမင်္ဂလာဆောင်တော့ခဏချင်းပါခဲ့သေးတာပဲ။ငါမောင်ကလေးကမှဖြစ်တယ်လို့လည်းပြီးလိုက်ရမလား။ကျမပြောတဲ့သဘောကဖဖေးလေးဆုံးပြီဆိုတော့အင်္ဂလာဘုရဲ့တခန်းတနာလုပ်ပြီးကိုအထုပ်ကိုဖြည့်ပြတယ်လို့ဖြစ်မှာဆိုလို့ပြောတာပါ။မင်းလာဝဲလုံးမဲ့ကုံကြဆေကိုတမီယာမှလူလိုက်ပေါ့ပိုတော့ခင်မိသေးတယ်ဒီမှာဒါကဒုဗကဘူးကမဲ့ကိစ္စပါမင်းတို့လောက်ရမဲ့အလုပ်ကကိုသိန်းကိုလှက်ထက်ဖို့ပဲငါကတော့ငါမောင်ရဲ့မင်္ဂလာပွဲကိုတိတ်တိတ်လုံးလုံးပြင်းခံတာဘူးအမင်းကျမကလည်း
တထေးသားကိုလက်ထက်ရပြီးရောဆိုပြီးရောမမနွေးတို့စီစဉ်တမငုံတော့ထိုင်ကြည့်နေမှာတော့မဟုတ်ဘူးနော်အခုမင်္ဂလာပွဲရနှလုံးသားနဲ့ဆုံးဖြတ်တာမဟုတ်အုံနောက်နဲ့ဆုံးဖြတ်တာကျမသဘောမဟုတ်ရင်ဘာမှလက်ခံမှာမဟုတ်ဘူးစပန်ရဲ့ဘယ်လိုပြောလိုက်တာလဲကိုသိန်းတတ်တမတခါပဲဆောင်မယ်မင်းရဲ့မင်္ဂလာပွဲကိုဒီလိုငုံပြက်လက်မဲ့ဖို့နေမင်းကျင်နဲ့နိုင်ကလားကျမအဖေရှိတော့တာမင်္ဂလာဆောင်ပြက်မင်းဆိုရင်ကျမဘာမှပြောမှာမဟုတ်ပါဘူးအခုကဖေမရှိတော့ရဲ့နောက်ပိုင်းမှာညီပါမဲ့အဖြစ်နဲ့ဘယ်လိုမှလည်းပွဲလေးတက်တယ်မှာမဟုတ်ပါဘူးတားတော့ဘောဆက်ပါတော့တိုင်းမယ်See you later, man. Mama. အခုတည်းကအဆင်မပြေဘူးဆိုလို့ရှင်ဒီကိစ္စတိတ်ချပြန်စဉ်းစားကြည့်ချင်။ညီမလေးပါလို့။ဟိုကိုမအိမ်တော်ပဲပါသူတို့ကအဓိကမကြောက်ဘူး။အတူတူပြည့်စုံနေတာကိုသူပြောတာပါ။တကယ်လဲစိုးပြမယ်မှာကိုကိုပိုင်။ကဲ။ပါရသမီးရောနားထောင်။ကျုံးတက်လက်မှတ်ထိုးမယ့်ရဲ့ရောမင်္ဂလာဆုံးကျွေးမယ့်ရဲ့ရောဘေးရင်ဆရာမေးပြီးတော့ရက်တက်မှတ်လိုက်ပါမယ်ဟုတ်လားတမီးဟုတ်ကဲ့ပါတယ်ကိုလက်ခံပြီးတော့အရင်ကျေးဇူးတင်ပါတယ်ဆက်ပါအန်တီတို့ပြန်လိုက်ပါအောင်မယ်တမီးရယ်စီစဉ်စရာရှိတာလေးလည်းစီစဉ်ရအောင်ပေါ့ကဲသားပြန်ကြရအောင်ဟုတ်ကဲ့မေးကိုတော့မယ်ဆက်ပါတန်ကူကိုအခုမှပဲလာပေါ်ရတော့တယ်နော်ဖေဖေဆုံးလာကိုကိုလုံးဝမသိခဲ့ဘာချိန်တဲ့အတိုင်းပဲဘာလို့ဖုန်းဆက်တာကိုကိုမပြောဘူးလားအပြင်နေမကောင်းတဲ့အကြောင်းဝိကျင်တန်းကြီးပဲပြောတယ်ကိုကိုလာကြည့်မယ်လို့တော့ဘိမာအမျိုးမျိုးအကြောင်းတွေပြပြီးဖြတ်တယ်အန်ကောအန်ကောကိုကိုပါရီပါရီတန်ငယ်ချင်းပြောလို့အဖေဆုံးလာပြီးခဲ့ရတာအစရေကကြုံရတယ်လို့ပဲလိုက်တာပဲအဖိုးအခါဖြစ်သူတို့တမီးနဲ့အဆောင်ရောင်နေပေါ့ကကိုအတွေ့အကြုံရဒီမှာလေးပဲလို့ပြောတာမမအောင်ခုသူတို့ရဲ့အောက်တန်းကြတဲ့စိတ်ဓာတ်တွေကိုနာလို့သူတို့မိသားစုနဲ့အပြတ်ဖြတ်ခဲ့ကဲပါကိုရဲ့အဲပြောနေပါနဲ့ကကိုကဘာဆက်လုပ်ပါလဲအခုမှဘာအစီအစဉ်လို့ရှိလဲမျက်နှာငယ်နေကြတယ်ကိုကိုညီမတွေကိုကိုဆောက်ရှောက်နေဒီအိမ်နဲ့ချောင်ပြန်ယူနေအောင်ကိုကိုစူးစမ်းမယ်လော်ရော်ကိုပထမလေးဒီစိတ်နဲ့ပဲဆုံးသွားတာဟုတ်တယ်ကိုအခုမမကိုတိတ်နဲ့လက်ထပ်ရတော့မယ်ဘာကိုတိတ်ကိုလက်ထပ်လိုက်လို့ရှင်ဒီတိတ်ကိစ္စအစ်စ်ပြေသွားလိမ့်မယ်စပန်ကခိုင်းလိုက်တာစပန်အဲဒီကောင်ချက်လို့လားကျိုးစားမှာပဲဒီကောဟယ်လိုကိုကောင်းလားဟိုပန်းတို့လည်းမမင်းဆိုင်ညီမလေးဩပြောလေမအခုခီးသွားနေရဆိုတော့အိမ်မှာပန်းတို့တော့မော်မနေ့ကပဲရှိမှာပေါ့ဟုတ်အောင်မမအိမ်မှာပဲရှိရအိမ်မှာရှိနေတယ်ဟုတ်မကိုယ်ဒီမှာခီးသွားမှဆိုရင်ခွင့်တောင်းတာလေဘာလဲသူခီးမသွားပြစ်တော့ဘူးလားအစီအစဉ်ပြတ်သွားတာလား
ဘယ်ကအစီအစဉ်ပြရမှာလဲခီးသွားဖို့အစီအစဉ်မရှိရခွင့်ကခီးသွားဖို့တင်တာမှမဟုတ်တာအဲ့ဒါဆိုမမကိုကောင်းမပြောပြစေချင်ဘူးအခုမမတင်းခဲ့ဆိုရလူနဲ့လက်ထပ်ရတော့မယ်လေဘာလက်ထပ်ဖို့တင်းခဲ့တယ်ဟဲ့လားတင်းကြီးဆိုရဲ तू อ่ะဟိုသူ့နောက်ကိုလက်လက်နေရတယောက်ပြောရင်တော့အရှိကြီးပဲအခုပန်းတို့အင်ကိုတင်းတို့စီမှာပေါင်ထားတယ်လေအဲ့ဒီအတွက်လည်းမမကိုတင်းကိုလက်ထပ်ရလေအကျွေးနဲ့တင်းတယ်ဆိုပါတော့ဟာပန်းတို့မင်းတကယ်ပြောနေရလားအဲ့တို့ဒီပြဿနာကိုစပန်ကိုဘာလို့မပြောပြရလဲပြောရအရှိကြီးပဲဆိုတာအဲ့ဒါကိုပြောတာပေါ့ကျေးဇူးတရားနဲ့အကျိုးရကြောင်းမမကိုတန်းရုံလက်ထက်ရတာတပိုင်းပြီးတော့ကိုကောင်းရဲ့အမေပန်းနုရင်လာချဲသွားသေးရဲ့လေကို့မေရဲ့အိမ်လာသွားသေးရဲ့လားဟာတရားတော့ကိုဘာမှမသိရပါလားကွာမမီတော်တော်ရက်ဆက်တာပဲကွာမမကိုတန်းရုံအချင်းနဲ့အကြောင်းကြောင့်လက်ထက်ရတယ်ဆိုပေမဲ့ तू ကလုံးဝချစ်တာမဟုတ်ဘူးပန်းနုစပန်ပဲတော့လက်ထက်မှာလားပြောမနှက်ဖြင့်ရုံတက်လက်မထိုးတော့မှာမနှက်ဖြင့်爸，你忙啥嘞？爸，爸，别忙了嘞。妈咪没你嘞，你带。今早一进来，别忙了嘞，路。妈咪，爸睡前都是你不要紧了，妈咪啊。爸，今早我中午能不能来？我不要。哎，带嘛，别累了没？得困了，是咖啡，妈咪。你帮我打理。မမေမင်းစပနာကိုတွားတွေ့ခဲ့တဲ့ကိစ္စတားသိပြီးသွားပြီပေါ့ဟုတ်တားစောနဲ့မမေတွားတွေ့ခဲ့တယ်ဆိုတာမှန်ပါတယ်တားရဲ့ဒါပေမဲ့သူ့ရဲ့တုံ့ပြန်မှုကကြောက်စရာကောင်းတဲ့တားမမေခံခဲ့ရတယ်မမေကသူ့ကိုပန်းတော့ပေါက်ခဲ့တာမဟုတ်တာဗျာမမေတားသူ့တကယ်ချစ်တာตาตู่ตะแกฉิโลดตายบัวโตดแปียงน่ะตาโจซะเหยียดอ่ะมามีอ่ะคู่รอมามีอ่ะตาฉิดแต่เม้งเกลิวมามีปะปะซะซะยิงติติเปียวแกซะตาติเลยมามีอ่ะตาติเลยมามีมามีตาฉิดแต่ตัวบาเลยนะตายเหรอมามีอ่ะตาโหเซนซินเนี่ยเนี่ยบัวญูเนี่ยติ๊นๆเตะๆเนเซจิโลบาตายมามีเอ้ไอ้สกาเม้งเกลิชินี่บักกะเปียวแม้สกาบาเปียမမီတာချောက်ကြကောင်တယောက်ပီတကျင်တယ်ဗျာတာဘောမှာအချစ်ပဲတို့တယ်ဗျာမမီတော့ချစ်တဲ့အချစ်တွေမှာလဲအတ္တတွေဂုံတွေအရောများနေတာခုတော့မမီစဉ်းစားကြည့်ပါဦးဗျာတာချစ်တဲ့မိန်းကလေးကိုဆုံးရှုံးရမယ်ပြီတာတကယ်မချစ်တဲ့မိန်းကလေးကိုတက်ခိုင်းရမယ်မမီစဉ်းစားကြည့်ပါဦးဗျာတာတော့ပြရသေးတော့မမီလားနေပါဦးတာလေးရဲ့爸，妈咪打，没骂爹的，妈咪有亏多少没有拿到？好的，妈咪，妈咪要打那恐怕卡在那什么心，恐怕卡在那为妈咪追钱给他的。မမေကုန်းပကတာနာနဲ့စိတ်ချမ်းသာမှုဆိုတော့ကွဲပြားပြီးတည်တော်မှာလေးမမေအဲ့တော့တော့ထွက်သွားတော့ပါမမေဒါအဲ့ဒီမိန်ကလေးပေါ်မှာဘလောက်ပြစ်ချစ်တယ်ဆိုတာမမေသိပါပြီတားရဲ့ဒါမမေကိုခွဲပြီးပေးမထွက်တော့လဲနော်တာအဲ့ဒီမိန်ကလေးနဲ့လက်ထပ်ပေါ်မမေခွင့်ပြုပေးတာမခွင့်ပြုဘူးနော်ဟာလေမမီခွင့်ပြုလိုက်ပြီအားလုံးနောက်ကျသွားပြီမမီလားတို့လက်ထပ်တော့ပါတို့လက်ထပ်တော့ပါမမီလားဒါပါပြောလိုက်တယ်ဟုတ်တယ်မမီဒါပေချစ်တဲ့မင်းဆက်မလားတိန်ကလေးဆိုရသူနဲ့လက်မထိုးတော့မှာဗျ
妈咪呀，打多遍这个呀，打多遍这个呀。打嘞，打。妈不话嘛，妈的给没吃点土地要呢，妈也不话给你了，少奶奶了。妈只有奶奶，这张表不能好。妈那老奶奶买来，这算么事了？你没有得救吗？好，这个我老弟送你们表完的。妈爸爸妈的给么吃点土地要呢，土呢土沙土哎土多，哎那没有一个，妈土爸妈大问题哦，土地也是这边的没说，妈都一样看啥呢呀嘛，哎那我这边光不看啥呢嘛，妈送片皮多，妈，哎你送片吃苦，高楼我怎么看呢？妈高人带去啊！妈婆啊，吃吃没在那个地上呢。高人妈吃的，妈来高人吃的。妈都买没弄到，妈娘今年来买的，哈？妈，高妈来么亏呢？妈高人带去啊！妈，妈那弄到家里也没好过。妈不话我妈哪里了，妈不话我妈哪年呐？刚露露，刚见阿不话呢，妈露露年纪阿不话没多话，妈妈对我阿偏爱，你妈来露年了，妈不话我，那老公呢送片露米阿不讲呢，我老奶奶送片嘛。妈，我哪里比他高？妈，我看的话，哈哈哈哈哈哈！真的是那样的姑娘，第二天要再吃别的。好了，还有等你。明天谁谁能阿龙骗来的？明天上班呢，来他们介绍。那老王会不会有难度呀？那没上班介绍吗？但十八送片的给啥？没对着我啊！十八我老王年龄呀，都俺也吃的那青鸟那边的，比如老王上回那么样的，啥就变成青鸟那边的，那谁给我面子嘛？对啊，都得要顾，啊，追呢，等比如俺那土地上那么下顾，那半路子也阿龙家里，没那啥的没说。地盘嘛，那时候没多，没卖过。哈哈哈！那么少说了。罢了，没有十八的毛卵的阿龙，咱们要不然明天就来。没挨到多，买买来买来。古贼，先把路标来打嘞。是那么整？这马的毛卵的两包要多没好吧？是不是搞标出来的？是嘛？哎，这包他是也是，这妈妈的妈那是，现在来他们给嫂子妈撇的，现在追着公，这妈变色了。什么？没？好，再起来。路条股追那对面，哎，那我们提嫂子说，你不要嘛来么搞，咱爹嘛来么搞嘛过，你这不比钱你们输的，你这没那么点钱嘛，没那么输的。都是吃不进嘛，放下吧。
ตมิเลียอะไรเมย์ผมมาเมตตามันยาไหนมีสู้เนาะไอ้น้องปิ่วเลยตะบัวลงนี่บลุลุกนี่สิช้ําตาเลยป่ะสบายไม่ส่งเพชรไปจมมาหมายเลยบ่ติงกิเมตมิโอฉิดเลยสู้ ตัวเสียช้างตาตัวช้างตาเนี่ยมาดูล้ามามาตัวสุนลบพี่แล้วแม่เมตตาเตียเอาปะเลยแม่กုံตึกขาเอาตัวนี้เนี่ยเสียไล่ป่ะกูลาให้ไล่ป่ะสับกูตัวบ่มาแม่ส่งเพชรไปพี่สู้มากูไล่ออก ดาเมเมื่อตะเฉยนึงว่าซ้นลุจินะฉิดตัวให้หลุดเดียวกันเมตรียะเลยสิอาจารย์น่ะป่ะเมื่อจิตตัวเนี่ยฉิกยิบท่องมาสิแล้วสตรองไปเลย ไม่เชื่อมาจ้องเพื่อจะดูมันชีวิตมาเอาเชื่อชื่อเลยลูกเชื่อไปมาให้บอกว่าไม่ได้ดูเพื่อจะเสียใจมาให้บอกว่าอ๋อเลยอาลูกก็ยังอยู่ในนั้น